ဒီနေ့23ရက်17လ2009ခုစင်ကာပူနိုင်ငံယူရောရှိပဲပိုင်နိုင်နေထိုင်သောသူကျင်မောင်မောင်တန်းတော်စုစုအောင်တို့၏နေရင်ဒီရပွဲ၌မြတ်စွာဘုရားကလူသားများကိုတည်စေခြင်းသောငြိမ်းချမ်းရေးလွတ်မြောက်ရေးချမ်းသာရေးတရားတော်များသူတရားတော်များကိုမနာကြမီမြတ်စွာဘုရားရှင်အားနမောတတ၃ချိန်ဖြင့်ညီညာပြပြကြောကြရအောင်နမောတတ္တာဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တာနမောတတ္တာဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တာနမောတတ္တာဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တာမနေ့ကတော့မိမိတို့ဘဝမှာတန်ရည်အိုင်လေးတပွဲဖြစ်တော့ဘဝမှာစိတ်တွေပူလာပြီးလှုပ်ရှားမှုတွေများလာပြီးဆိုရင်အေးချမ်းရာဖြစ်တဲ့နိဗ္ဗာန်ရဲ့တဘာဝကိုပြောခဲ့ပါတယ်အဲဒီနိဗ္ဗာန်ဆိုတဲ့တဘာဝကိုကြည့်မြင်ဖို့အတွက်အချိုးလေးချိုးရှိနေတာကိုဒါမင်းကပြောခဲ့ပြီအဲဒီအချိုးလေးချိုးကိုသေချာသဘောပေါက်ဖို့ကြတော့အလုံးလုံးယူပါတယ်တွေးခေါ်ယုံကြံစားယုံနားထောင်ယုံလည်းမရဘူး။ပြဿနာဘုရားရဲ့ဂုဏ်တော်ထဲမှာဝိဇ္ဇာစရဏသမ္ပန္နဆိုပြီးတော့ပါ။ဝိဇ္ဇာစရာကအတိစရဏကအကျင့်။အဲဒီအတိအကျင့်နှစ်ခုညီညွတ်တော်မှာပြည့်စုံတော်မှာတိယုံနဲ့ဇာဘူးနာဝတိယုံနဲ့မရဘူး။လေ့ကျင့်ရလေ။မတိပဲလေ့ကျင့်လည်းမရဘူး။အဲတော့တိလည်းတိတယ်လေ့လည်းလေ့ကျင့်တယ်ဆိုရင်ရသော်ဘုရားရဲ့ဂုံတော်ထဲမှာပါတဲ့သမ္မာသမ္ဗုဒ္ဓါဆိုတာကိုယ်တိုင်တရားကိုသိတယ်ရသော်ဘုရားတရားကိုယ်တိုင်သိခြင်းဟာအတိနဲ့အကျင့်ညီညွတ်ခဲ့လို့သူ့ကိုယ်တွေ့တော့သူတွေ့ထားတဲ့လမ်းစဉ်အတိုင်းပဲကျန်တဲ့လူနှစ်ပြက်မှာပေါ့လေအဓိကအပြင်လူသားပုဂ္ဂိုလ်တ attva တွေကိုသိသေးခြင်းသိသေးခြင်းတော့သူလျှောက်ခဲ့ရတဲ့လမ်းအတိုင်းပဲပုံစံချပြပြောင်းပထမဦးဆုံးအပြောတိနားထောင်မိတိစောင်းဖတ်ပြီးတော့တိပေါ့အဲ့ဒါလိုအတိကိုလက်တွေ့လုပ်ငန်းရှင်အချင်းနှစ်ခုပေါင်းတော့မှကိုယ်တိုင်သိလိမ့်မယ်အပြောတိမဟုတ်ဘူးအလုံးနဲ့လှုပ်လိုက်ရင်ကိုယ်တိုင်သိသွားလိမ့်မယ်အပြောတိမပါပဲလဲရမ်းလှုပ်ရင်မသိနိုင်ဘူးဆိုပြီးမြတ်စွာဘုရားကဒါညွှန်ကြားခဲ့အဲ့တော့အခုအလုံးစင်ကိုတက်ဖို့အတွက်ကြတော့ဘုရားဟောထားတဲ့တရားတွေထဲမှာလုံငန်းပိုင်းဆိုင်ရာကိုပါဠိလိုကံလို့လုံးတယ်ကံဆိုတာပြီးလုံးချက်တွေပေါ့ပြီးလုံးချက်ဆိုပေမဲ့တာမန်ပြီးလုံးချက်မဟုတ်ပါဘူးရည်ရွယ်ချက်ပါပါနဲ့ပြီးလုံးတဲ့ပြီးလုံးချက်ကိုကံလို့ခေါ်တယ်ဘာမှရည်ရွယ်ချက်မရှိဘဲနဲ့မနဲ့မိုးလင်းလို့ယုံသွားစရာရှိလို့ခြေတော့ကကားပေါ်တဲ့ရထားပေါ်တဲ့အဲ့လိုသွားတာဒါကံမဟုတ်ဘူးလူတွေလှုပ်ရလှုပ်စင်အတိုင်းမို့ကိုယ်လှုပ်ရလှုပ်စင်အတိုင်းတမင်းချက်ဟင်းချက်ဒါတွေကကံမဟုတ်ဘူးဘုရားဆိုလိုတဲ့ကံကရည်ရွယ်ချက်ပါပါနဲ့ပြုလုပ်တဲ့အလုပ်မျိုးကံလို့ခေါ်တယ်အဲ့ဒီကံဒီအကျိုးကိုဖြစ်ပေါ်စေလိမ့်မယ်ကျန်တဲ့တာမန်ပြုလုပ်ချက်တရားရောအကျိုးမပေါ်စေဘူးလားဆိုတော့ပေါ်တော့ပေါ်ပါတယ်ဒါပေမဲ့ဘုရားရည်ရွယ်တဲ့ကံမျိုးမဟုတ်ဘုရားရည်ရွယ်တာကကံဆိုတာရည်ရွယ်ချက်ရှိရှိနဲ့တွန်းအားပြင်းပြင်းနဲ့ပြုလုပ်တဲ့အလုပ်ကိုကံလို့ခေါ်တယ်တွန်းအားပြင်းပြင်းနဲ့ပြုလုပ်တယ်ဆိုတော့အဲ့ဒီမှာပြောစရာတွေအများကြီးပါပဲဘာတွေကတွန်းကြသလဲတွန်းတယ်မိမိတို့စိတ်ကိုလူချင်းမှုပူပေါင်းလာပြီဆိုရင်စိတ်ထဲမှာလူချင်းမှုဖြစ်လာရင်အဲ့ဒီလိုချင်မှုထွက်အောင်တွန်းတာအားလေးတစ်ခုရှိတယ်။အဲ့ဒီအားတွန်းလိုက်တဲ့အတွက်လိုချင်မှုစိတ်နဲ့ပူပေါင်းပြီးပေါ်လာ။ပေါ်လာတဲ့အတွက်အဲ့ဒီလိုချင်တဲ့စိတ်ဟာပါဇက်ကနေပြောဖြစ်တယ်လက်ကနေလှုပ်ဖြစ်တယ်။အဲ့ဒီလိုပါဇက်ပြောလက်လှုပ်ဖြစ်တာတွေလိုချင်မှုကိုဖြစ်ပေါ်အောင်စိတ်ကစိတ်ကိုတွန်းလိုက်တာတွေဟာအဲ့ဒါကံလို့ခေါ်တယ်ပုံစံအချင်းပြောတော့ကံဆိုတာအလုံးလို့ပြောပေမဲ့
တကယ်သဘောတရားအပြင်ပြောရင်အဲ့ဒီအလုပ်ကိုဖြစ်ပေါ်စေတဲ့တွန်းအားခုနကတော့ပြောခဲ့တဲ့ရေရွယ်ချက်ဆိုတာလေးပေါ့ရေရွယ်ချက်ဆိုလို့ကိုယ်ရေမှန်းချက်အရှိအဟိထားတဲ့ဆန္ဒကိုပြောတာမဟုတ်ဘူးအလုပ်ဖြစ်ပေါ်အောင်တွန်းပို့လိုက်တဲ့သဘောတရားလေးကိုကံလို့ပြောဆိုရတာအဲ့ဒါလို့ညွှန်ကြားတယ်ပါဠိလိုပြောရင်စေတနာဟံဘိက္ခွေကံမောရာမိစေတနာလို့ခေါ်ပါတယ်အဲ့လိုအဲ့ဒီတွန်းအား
အဲ့ဒီကံဟာဥပမာအနေနဲ့ပြောရင်အခုမော်တော်ကားဆိုတာလူတိုင်းသိပါတယ်ဒီကားကိုမောင်းလာတဲ့အခါမှာကားတွေသွားတဲ့အခါမှာသူတွေကပြောကြတယ်ဟာကားမောင်းလာတယ်ဒီလိုပြောတယ်ကားမောင်းလာတယ်ဆိုတာအမှန်တကယ်ကဒီကားကိုရွေ့အောင်ဘာကပြုလုပ်လဲဆိုတော့ကားခေါင်းပိုင်းထဲမှာရှိတဲ့အင်ဂျင်ဆက်ကပြုလုပ်တယ်အင်ဂျင်ဆက်ကိုနှိုးပြီးမောင်းလိုက်တဲ့အတွက်ဒီကားသွားတာအဲ့တော့သူတို့ကအင်ဂျင်မောင်းတယ်လို့မပြောဘဲနဲ့ကားမောင်းတယ်လို့ပြောတယ်တကယ်တော့ဒီကားကိုရွေ့အောင်တွန်းရတာအင်ဂျင်ကနေတွန်းတာအင်ဂျင်မှာစီရေလေးဝိုင်းနေဖြည့်ပြီးတော့အဲ့ဒါလို့သွားတာအဲ့တော့ဒီကားသွားခြင်းရဲ့အဓိကအကြောင်းကအင်ဂျင်ဆက်ပဲဇန်နာရီကတော့ပူပေါင်းပါဝင်နေတာပေါ့ဇနီးပြုတာပဲမိမိတို့ပြုလုပ်တဲ့အလုပ်တွေမှာတကယ်ရည်ရွယ်ချက်ရှိရှိနဲ့ပြုလုပ်တယ်ဆိုတော့အမှုတွေကိုဖြစ်ပေါ်စေနိုင်တဲ့ပြုလုပ်ချက်တွန်းအားဆိုတော့စေတနာတွန်းအားကြောင့်ဖြစ်ပေါ်လာတယ်စေတနာတွန်းအားမပါဘဲနဲ့တာမန်အပြင်လှုပ်ရှားလှုပ်ရှင်သွားရသွားခြင်းမျက်စိရှိလို့မြင်တယ်နားရှိလို့ကြားတယ်နှာခေါင်းရှိလို့အနံ့ရခစားကရှာရှိလို့အရသာသိဝါးတဲ့အခါမှာအရသာသိခန္ဓာကိုယ်ရှိလို့ထိမိခိုင်းမိလို့သိတယ်အဲ့ဒါဒါမှအကံမဟုတ်ဘူးတော်သူတောင်းသားတွေလေယာကိုင်းညွန့်တွေလောက်ကြတိတိဝလာနေဆိုင်ကြ။တာမန်အပြင်ပြုလုပ်တာအရာကံမဟုတ်။အခုမိမိတို့ယုံတဲ့ယုံခြင်းကြောင်းတက်တဲ့သူတွေလည်းကြောင်းတက်ကြလို့။အဲဒါလို့လုပ်နေတာကံလို့မဟုတ်ဘူး။ကံဆိုတာဘယ်လိုလဲမျက်စိချင်းမျက်စိပါလို့မြင်တဲ့အခါမှာပရမတ်တစ်ချက်ကိုယ်မျက်စိတဲ့တဲ့တိုးလို့မြင်ရမြင်တော့ပြီးတာပေါ့။ပြီးတဲ့အခါကျတော့စိတ်ထဲမှာအာဒါလေးကအဆင်ပြေတယ်ကြည့်လို့အဆင်ပြေတယ်နောက်တစ်ချက်ကြည့်အောင်မှနောက်တစ်ချက်ကြည့်ဖို့အတွက်ကြတော့တွန်းအားပါပါပထမမြင်တာနဲ့မတူတော့ဒုတိယချက်ကြတော့ကြိုက်လို့ကြည့်တယ်သဘောကျလို့ကြည့်ရယ်ဆိုရင်အဲ့ဒါမှာတွန်းအားပါအားပါတယ်အဲ့ဒါကံမြောက်ပါကံပြည့်ကြည့်ရတာအဆင်မပြေဘူးစိတ်ထဲမရှိတော့မရှိတော့နောက်တစ်ခါမျက်စိကမမြင်တတ်တဲ့အနေနဲ့ထပ်ပြီးကြည့်အဲ့ဒါတွန်းအားပါပါစေတနာဆိုရယ်တွန်းအားပို့ပြီးတော့ပြင်းထန်တာအဲ့ဒီလိုမကျင်တတ်လို့ကြည်မှုတွေသဘောကျလို့ကြည်မှုတွေကစေတနာဆိုရယ်တွန်းအားပါတဲ့အတွက်ရည်ရွယ်ချက်ရှိရှိကြည်တာမလို့နော်ခုနကတော့ပြောခဲ့တဲ့မျက်စိတဲတဲ့ဒိုးလို့မြင်တာကိုပြီးတာမျိုးမဟုတ်ဘူးကြည်ကျင်လို့ကိုကြည်တယ်ကျင်တတ်လို့ကြည်တယ်မကျင်တတ်လို့ကြည်တယ်အဲ့ဒီကျင်တတ်မှုမကျင်တတ်မှုကိုထိုးထွက်လာအောင်စိတ်နဲ့ပူးပေါင်းဒီလိုအမှုမျိုးဖြစ်အောင်တွန်းအားပေးတဲ့သဘောတရားကိုစေတနာကံလို့ခေါ်တယ်။ဒါကြီးလောက်ဆိုရင်တော့သဘောပေါက်ပြီ။မိမိတို့ပြုလုပ်ချက်မှာ။ကိုယ်လုပ်တဲ့အလုပ်ထဲမှာတချို့ယုံတတ်တဲ့လူတွေရှိကြတယ်။ယုံတတ်တော့သာမန်အပြင်အစိုးရလုပ်ငန်းလုပ်ကြ။စိတ်မပါပါဘူး။စိတ်ထဲမှာလာကရဖို့အတွက်ပဲရည်မှန်းပြီးလုပ်ကြ။တချို့ကြတော့မဟုတ်ဘူး။အဲ့ဒီလှုပ်တုံးလှုပ်ခိုက်မှာကိုတခါတည်းကျိုးသားပန်းကားနဲ့အာဒါလေးကကောင်းအောင်လှုပ်လိုက်မှပါဆိုပြီးတော့အပိုလေးထည့်လိုက်အဲအဲ့ဒါဆိုရင်တော့စံမြောက်ပါအဲ့ဒါလို့အပိုထည့်ပြီးလှုပ်တဲ့သူတွေကအကျိုးပြန်ရအခုတချို့နိုင်ငံတွေမှာပေးပါတယ်စံမြောက်လှုပ်သားတို့ဒါကြတဲ့ဘာလှုပ်သားညာလှုပ်သားတို့အခုအဲစုပေးတာတွေကအဲ့ဒါသူတို့စေတနာပါတယ်စေတနာရဲ့အကျိုးကံရဲ့အကျိုးခေါ်တယ်နော်ဒီရက်မှမပြတ်ဘူးမှန်တယ်မှန်ယုံနေမကဘူးသူကပို့ပြီးသူများတဲ့ပို့ပြီးကြိုးစားနေတယ်ဆိုပြီးအဲ့လိုစုတွေပေးတာအဲ့ဒါစေတနာဆိုတဲ့ကံရဲ့အကျိုးအမှုမြောက်ရတဲ့အတွက်ကောင်းတဲ့မှုဖြစ်ရင်ကောင်းတဲ့အကျိုးရတယ်မကောင်းတဲ့အမှုမြောက်ရင်မကောင်းတဲ့အကျိုးပြန်လာအဲ့တော့အလုလုတဲ့အခါမှာအဲ့ဒီကံဆိုတာစကားပြောလိုက်တရားဟောတဲ့အထက်မှာနှစ်ပိုင်းနဲ့ရှိတယ်ကံပိုင်းနဲ့ဉာဏ်ပိုင်းဖြစ်ပြီးသူ့တရားတော်တွေကိုသူ့လမ်းညွှန်ချက်တွေကိုခွဲခြားခြင်းအဲ့ဒီနှစ်ပိုင်းနဲ့ရှိအဲ့ဒီနှစ်ပိုင်းမှာကံအခြေခံနဲ့ဉာဏ်အဆုံးသတ်ကံကြီးပဲသွားနေအဆုံးမသတ်ဟိုမျောခြင်းရမျောလွင့်ခြင်းရလွင့်အကောင်းပဲရောက်လိုက်ဆိုးပဲရောက်လိုက်အဲ့ဒါလို့
ဉာဏ်နဲ့အဆုံးသတ်တော့မှာကံလဲလက်စားပြတ်တယ်မိမိတို့ဖြစ်ပေါ်သမျှကိစ္စတွေအားလုံးအဲ့ဒီမှာအပြီးတို့တိုင်ရောက်တယ်ပေါ့ငြိမ်မှုအေးမှုကိုရပြီးတော့အဲ့ဒီဉာဏ်ကိုရဖို့ရန်အတွက်လဲကံကပဲလမ်းခင်းတာဒီတော့ဒီနှစ်ခုကတော့ပေါင်းတော့ပေါင်းနေတယ်အတိနဲ့အကျင့်ဒီပေါင်းနေတယ်လို့အတိနဲ့အလုပ်ဒီပေါင်းနေတယ်လို့ကံနဲ့ဉာဏ်နဲ့ကပေါင်းပါပေါင်းတော့အဲ့ဒီမှာမိမိတို့
ကံကိုကြီးပဲပုံချပြီးတော့ ကံကိုကြီးပဲပုံချပြီးတော့ကံရဲ့အကျိုးပေးသမျှလက်မြောက်ရှုံးပေးတဲ့လူတွေအဲ့ဒါအမှားပေါ့အဲ့ဒါလို့မှားနေတာလို့ရှိဘာလာလာကံကြီးပဲကွာဒါတို့ကံမကောင်းလို့ဒါဆိုပြီးစိတ်ကိုဖြေလိုက်ရရှော့လိုက်အဲ့တော့အဲ့ဒါလည်းမှားတယ်လို့ခေါ်တယ်ရှေးကကံမကောင်းလို့အခုကိုဖြစ်ရှင်တဲ့ပုံစံဖြစ်နေကြတာမဟုတ်ပါဘူးအဲ့ဒါကိုဘုရားက ထိတ်ထားရတနာဆိုတဲ့အင်္ဂုတ္တရာနိဂယ်လို့ခေါ်တယ်တရားတော်တွေအတွဲမှာပါတယ်။ဒါပြောထားလဲဆိုတော့ဘုရားရှေးကံကိုသူကမရှိဘူးလို့မပြောဘူးရှိတယ်လို့။ဒါပေမဲ့ရှေးကံကြောင့်ဖြစ်တယ်ဆိုတာကိုလက်မခံ။ဖြစ်ပေါ်သမျှအရာအလုံးဒီရှေးကံရဲ့စီမံမှုအတိုင်းပဲဖြစ်ပေါ်ခွင့်ရနေကြတယ်ဆိုတာကိုဘုရားလက်မခံ။ရှေးကံမရှိဘူးလို့တော့မဟုတ်ဘူး။ရှေးကရှိတယ်ကောင်းတဲ့ပြုလုပ်ချက်တွေမကော
ဖြစ်တယ်ဆိုတာမဟုတ်ပါဘူးတဲ့ဒီဘဝမှာဖြစ်ခြင်းတို့ဖြစ်နေတယ်ဆိုတာမဟုတ်ဘူးအဲ့ဒါကိုဗာနဲ့ဥပမာပြရလဲဆိုတော့တရားတွေတရားတွေကအကြောင်းအကျိုးအကုန်ကြီးတယ်လူနားလေလောင်းဥပမာပြတယ်ဗာနဲ့ဥပမာပြလဲဆိုတော့အခုလူလောကမှာတကူတကူတွေရှိတယ်တမရတွေရှိတယ်လူစိုးလူမိုက်တွေရှိတယ်အဲ့ဒီပုဂ္ဂိုလ်တွေဟာ တကူဖြစ်တဲ့လူသားသမားဖြစ်တဲ့ပုဂ္ဂိုလ်တို့ရှေးကံမကောင်းလို့လူသားသမားဖြစ်ရပါတယ်ဆိုရင်ဟုတ်ပါမလားတဲ့ရှေးကံမကောင်းလို့တို့တကူဖြစ်ရပါတယ်ဆိုဟုတ်ပါမလားမဟုတ်ပါဘူးတို့အခုလက်ရှိမှာဒေါသထွက်ပြီးတတ်ရှင်လို့ထားတတ်တယ်တို့လောဘတက်ပြီးခိုးရှင်လို့ထားခိုးကြတယ်ရှေးကံကြောင်းလာဆိုရင်မဟုတ်ဘူးတကယ်ရမြရှေးကံတိုင်းသာရှေးကပြုလုပ်ခဲ့တဲ့ကံတိုင်းသာမိမိတို့ဘဝဖြစ်ခ
ဒီလိုဖြစ်နေတဲ့အခါကျတော့ဒီလိုရိုးရိုးရှင်းရှင်းလင်းလင်းတွေ့ရတာဒါကဒီလိုရိုးရိုးရှင်းရှင်းလင်းလင်းတွေ့ရတာဒါကဒီလိုရိုးရိုးရှင်းရှင်းလင်းလင်းတွေ့ရတာဒါကဒီလိုရိုးရိုးရှင်းရှင်းလင်းလင်းတွေ့ရတာဒါကဒီလိုရိုးရိုးရှင်းရှင်းလင်းလင်းတွေ့ရတာဒါကဒီလိုရိုးရိုးရှင်းရှင်းလင်းလင်းတွေ့ရတာဒါကဒီလိုရိုးရိုးရှင်းရှင်းလင်းလင်းတွေ့ရတာဒါကဒီလိုရိုးရိုးရှင်းရှင်းလင်းလင်းတွေ
ဒီလိုတရားတို့ဆိုတာတို့ကံမကောင်းလို့အတိတ်ကံမကောင်းလို့ရှေးရကံမကောင်းလို့ခိုးရပါတယ်ရှေးရကံမကောင်းလို့လူသားသမားဖြစ်ပါတယ်ဆိုတာမဟုတ်ဘူးနောက်တစ်ချက်ဘုရားစားရှိတဲ့အရိယာပုဂ္ဂိုလ်တွေကလည်းပဲရှေးကံကြောင့်သာဘုရားဖြစ်ရမယ်ဆိုရင်ဘုရားဖြစ်ဖို့မဖြစ်ဘူးရဟန္တာလည်းမဖြစ်တော့ဘူးအရိယာပုဂ္ဂိုလ်တွေလည်းမဖြစ်တော့အဲ့ဒီမှာဘုရားကသကုဘဝဖြစ်ပေါ်နေခြင်းဟာရှေးကံ
ူမှတ်တာတိုးတက်ခြင်းနဲ့ဆန္ဒစိတ်ပေါ့ရည်ရွယ်ချက်တိုးတက်ခြင်းနဲ့ဆန္ဒခဏရည်ရွယ်ချက်ဆိုလို့စေတနာနဲ့သွားရောဦးမှာတိုးတက်ခြင်းနဲ့အလိုဆန္ဒနောက်တကကျိုးစားထုတ်ခြင်းမူရိယာအဲ့ဒီနှစ်ခုကြောင့်ဘဝတွေဟာတိုးတက်နေကြတာအခုကြည့်လိုက်ပေါ့ဒီနိုင်ငံမှာကျိုးစားနေရဝိရိယဆိုတာမနဲ့မိုးလင်းနေရဒါလုံးတိုင်းပြေးနေကြသူတို့ရင်ထဲမှာဆန္ဒတွေရှိတယ်ဘာဖြစ်ဖို့ဆိုတာဒီကနိုင်ငံတော်ကချမှတ်ထားတဲ့စီမံကိန်းဖြစ်အောင်အဲ့ဒီလူတွေကိုခိုင်းတယ်သူတို့ကအဲ့ဒီလူတွေကလည်းကျိုးစားကြနိုင်ငံတော်ကဖြစ်စေခြင်းတဲ့ဆန္ဒသူတို့ရင်ထဲရောက်ဟိုကဘယ်ပုံစံနဲ့ရောက်လဲဆိုတော့အခိုင်အမာပုံစံနဲ့ရောက်တာပေါ့သူတို့ကတော့ခိုင်းလိုက်တာကိုယ်ငွေပေးပြီးခိုင်းလိုက်သူတို့ဆန္ဒကိုငွေပေးပြီးခေါင်းတယ်ပေါ့အဲ့ဒါသူတို့ဆန္ဒကိုရင်ထဲရောက်လာတော့သူတို့ဖြစ်ချင်တဲ့ပုံစံတိုင်းကိုဖြစ်အောင်ထားလုပ်ပေးရလမ်းလမ်းပေါက်တဲ့သူကလမ်းလို့က
အစားအဥ်ဆောက်တဲ့သူကအစားအဥ်ဆောက်တမောတယ်တဲ့လူကတမောတယ်အဲ့ဒါဖြစ်ရှင်တဲ့ဆန္ဒနဲ့ကြိုးစားမှုဝိရိယကြောင့်အခုလိုတိုက်ရိုက်တာတွေအိုးတွေအိမ်တွေအကုန်ပေါ်လာကြအားရှိကံအတိုင်းသာထားလိုက်မယ်ဆိုရင်ကံကောင်းရင်ဖြစ်မှာပေါ့ကွာဆိုဘာမှမဖြစ်ဘူးအဲ့တော့တရားရဲ့တရားဟာတကယ်မှန်ပါတယ်လောကဖြစ်ရှင်တဲ့ကြိုက်ကြီးရဲ့ကွက်တီပဲအဲ့တော့အဲ့ဒါလေးနားလည်ပြီးတော့မိမိတ
ကြီးပဲလို့ပုံမချပဲနဲ့ကိုယ့်ဘာသာကိုယ်အလုံးလုပ်တဲ့အခါမှာတုတ်တက်ရှင်တဲ့ဆန္ဒနဲ့ကျိုးစားအထုံးကိုဝေးရနှစ်ခုထက်အဲ့ဒီနှစ်ခုသာရှိရင်ကံမကောင်းဘူးဆိုတာမရှိဘူး။ခဲအဲ့ဒီနေရာမှာအခုကဲ့သို့သဘောတရားများကိုတည်သွားခြင်းဟာဉာဏ်လို့ခေါ်တယ်။အခုလိုပြောလိုက်တဲ့သဘောတဘာဝတွေဟာအဲ့ဒါအတိဉာဏ်ပဲ။တည်သွားတဲ့ပုဂ္ဂိုလ်အတွက်ကံကိုလက်မြောက်ရှုံပေးတယ်ဆ
နာပြပါတယ်အငူလီမာလာငူလီမာလာလူတတ်ထားတဲ့ကံကြီးတော်တော်ဆိုးပါတယ်လူပေါင်းထောင်ထဲကြည်ပြီးတတ်ထားတဲ့ကံကြီးအဲ့ဒီကံအကျိုးပေးတွေလာသူလက်မြောက်ရှုံးပေးလိုက်ရင်သူ့ဘဝဟာဒီတယောက်တည်းလို့တခါသူပြန်တရားမယ်ဆိုသူဘဝထောင်ပေါင်းများစွာသူပြန်တရားသို့တော့သူကအဲ့ဒီကံကြီးကိုသူတော်လံလိုက်မကောင်းတဲ့ကံကြီးကိုတွန်းလံလိုက်ကောင်းတဲ့ကံကြီးကိုလည်းစွန့်လိုက်ကောင်းတဲ့ကံမကောင်းတဲ့ကံနှစ်ခုလုံးကိုကျော်လွှားသွားနိုင်တဲ့အသိဉာဏ်ရှိတဲ့အတွက်ကြောင့်ဉာဏ်သာဖြစ်ပြီးကောင်းတဲ့ကံလည်းကျိုးမပေးနိုင်တော့မကောင်းတဲ့ကံကြီးလည်းအကျိုးအပြစ်မဖြစ်တော့အပြစ်တံခတ်ခြင်းမရမခံရတော့အဲ့ဒါလေးသဘောပေါက်ရဲ့ဒါမိမိတို့မှမှားတတ်တဲ့အမှားပေါ့ญาติโยมอาภิพุทธบาลาวินีมามาณีเดมาดิหาก้องในกันมั้ยไม่ก้องในกันมั้ยสุดะอำมาชีบาเลยเอราไม่รู้กูชีกันดีอาจารย์นี่เนี่ยก็ป่าเลยตลอดปิสุบปันมาดุตะโกจีบัวบัวปิสุบปันผิดฉินในฉันดาเนี่ยดุตะฉินในฉันดาเนี่ยจูซาอาทุจินวิริยะณคุจองโหลมัดพี่รอดาโกกันโหโกเปียวมาโหยะฉินในอยู่ยาวตวานัยยะฉินในပဲအကျိုးပဲဖြစ်ဖြစ်အခုမိမိတို့နိဗ္ဗာန်ကိုအာရုံပြုခြင်းနဲ့နိဗ္ဗာန်ဆိုတဲ့ငြိမ်းအရာကိုတည်ခြင်းနဲ့အလုံးလုံးတော့မယ်ဆိုရင်အရာအခုပြောတဲ့အတိုင်းပဲဖြစ်အောင်ကြိုးစားနိုင်ပါတယ်အဲဒုက္ကံပါမှာမဟုတ်ပါဘူးဒုက္ကံတို့ကညံတလောက်မကောင်းပါဘူးဒီလိုမတွက်ပါဘူးသူနိဗ္ဗာန်ဆိုတဲ့သဘောတရားကိုတည်မြင်နိုင်တဲ့အခြေအနေဟာငြိမ်းမှုကိုရနိုင်တဲ့အခြေအနေဟာဒီလိုသိနိုင်တဲ့ဖြစ်စဉ်သဘောတရားများကိုနားထောင်နားထောင်ပြီးတော့သိအောင်လေ့ကျင့်အဲ့ဒါဆိုရင်သိသွားသိတယ်။အဲအဲ့တော့အမားတွေနဲ့ပတ်သက်ပြီးတော့ချက်ပြီးတော့လည်းပြောလိုက်ပါဦးမယ်။တချို့ကဒီကံနဲ့ပတ်သက်လို့အမားတော့မိမိတို့အထိုင်ရောက်နားလည်တယ်။တချို့မားနေတာရှိတယ်ကဘာပေါ်မှာဘုရားဘာသာတွေလည်းပါမှာပေါ့ကျန်တဲ့ပုံစံတွေလည်းပါ။တချို့ကအတွေးပေါ်တိတ်နေတဲ့အခါကျတော့စဉ်းစားဆင်ခြင်ကစိတ်အားနေတဲ့အခါကျတော့ဖန်ဆင်းရှင်ဝါဒကိုလည်းပဲယုံနေကြဖန်ဆင်းရှင်ရှိတယ်ဆိုတဲ့အယူပေါ့အဲ့လိုဖန်ဆင်းရှင်ရှိတယ်ဆိုတဲ့အယူပါလည်းပဲခုနကဘုရားရှေးကံကိုပယ်သလိုပဲပယ်ခဲ့ရှေးကံကြောင့်ဖြစ်တယ်ဆိုတဲ့အယူမှားကိုပယ်သလိုပဲဘုရားကအဲ့ဒီဒိဋ္ဌာယရဏတော့ခေါ်တယ်ဒိဋ္ဌာယရဏတရားစဉ်ပေါ့အဲ့ဒီမှာပါထည့်တာ။ဖန်ဆင်းခြင်းကြောင့်ဖြစ်တယ်ဆိုရင်လည်းပဲတဲ့ခုနတုန်းကပြောတဲ့စကားအတိုင်းပဲအကိုတွေဓမြတွေဟာသာဝရဘုရားတို့အဲ့လိုဖန်ဆင်းခြင်းကြောင့်ဖြစ်တာပေါ့တဲ့အဲ့ဒီလိုသဘောတက်ရောက်သွားလိမ့်မယ်တဲ့အမှန်တကယ်တော့တကူဘယ်ဖန်ဆင်းမှာမကောင်းတာကြီးတကယ်ဖန်ဆင်းမှာတယ်ဆိုရင်မကောင်းတာတော့သူတို့ဘယ်ဖန်ဆင်းမလဲလူကိုဒုက္ခပေးမဲ့ကောင်မျိုးဘယ်ဖန်ဆင်းမလဲတကယ်လို့လူကိုဒုက္ခပေးမဲ့ကောင်မျိုးဖန်ဆင်းရင်လည်းပဲဒီဖန်ဆင်းတဲ့သူဟာမကောင်းတဲ့သူပဲဖြစ်သွားတယ်။အဲ့ဒါကိုဘုရားကဖန်ဆင်းရှင်လည်းရှိတာမဟုတ်ဘူး။နော်မိမိတို့ရဲ့စိတ်မှာလောဘဆိုတဲ့အလိုတွေဒေါသဆိုတဲ့မကျေနပ်မှုတွေပူပေါင်းပါဝင်မှုအရာပဲ။အဲ့ဒါလိုပြည့်မှုတွေဖြစ်တာတကယ်လို့ဖန်ဆင်းရှင်ကြောင့်ဖြစ်တယ်ဆိုရင်တကူလည်းပဲဒီပုဂ္ဂိုလ်ဖန်ကြီးတာပဲ။ဒီဖန်ဆင်းခြင်းကဖန်ကြီးတာဓမြလူတတ်သမားလည်းသူဖန်ကြီးတာပဲဆိုတဲ့သဘောတက်ရောက်သွားမယ်တဲ့အဲ့တော့ဖန်ကြီးတယ်ဆိုတာလည်းမဟုတ်ပါဘူးအဲ့ဒီလိုဖန်ဆင်းရှင်ဆိုတဲ့အယူမားကိုလည်းပဲဘုရားကအဲ့ဒီအကွက်ကလေးနဲ့ထောက်ပြအဲ့ဒါကိုယ့်ကိုယ်သာစဉ်းစားကြည့်နောက်တစ်ခုရှိသေးတယ်အယူမားက
အကြောင်းမဲ့တတ်တယ်ဖြစ်တယ်ဆိုတဲ့အယူမှာရှေ့အတိတ်ကံကြောင့်ဖြစ်တဲ့အယူမှာခံခြင်းခြင်းကြောင့်ဖြစ်တယ်ဆိုတဲ့အမှားနောက်ဆုံးတစ်ချက်ကအကြောင်းမဲ့တတ်တယ်ဖြစ်တာဟာတော်သူဖြစ်ခြင်းလို့ဖြစ်တာပါကွာဖြစ်ခြင်းလို့ဖြစ်တာဆိုတဲ့အယူမှားကိုလည်းခရီးပဲဖြစ်ခြင်းလို့ဖြစ်တာမဟုတ်ဘူးဆိုတာမင်းကပြောခဲ့ပြီမင်းကပြောတဲ့အခါမှာအကျိုးတစ်ခုရဖို့အတွက်ကောင်းတဲ့အကျိုးပဲဖြစ်ဖြစ်မကောင်းတဲ့အကျိုးပဲဖြစ်ဖြစ်တခုရဖို့အတွက်အကြောင်းတွေအများကြီးပေါင်းပါတယ်။သဗ္ဗေဓမ္မာသင်္ကတာပရိစ္ဆာသမုပ္ပန္နာဆိုပြီးပါဠိရှိအကျိုးတစ်ခုရလက်တစ်ခုထွက်ပေါ်လာဖို့အတွက်အကြောင်းတွေအများကြီးပေါင်းပါတယ်။လူတစ်ယောက်နဲ့တစ်ယောက်ဆုံမှုတွေ့ဖို့မျက်နှာချင်းဆိုင်တွေ့ဖို့စကားပြောရဖို့တိမ်ထဲမှာဆုံမှုနော်ဒီလိုဖြစ်ပေါ်လာတဲ့ဓာတ်တွေအများကြီးပါပဲ။အိုးတိုက်တာတွေဖြစ်ပေါ်ဖို့သစ်ပင်တော်တောင်းတွေဖြစ်ပေါ်ဖို့လူသားတွေဖြစ်ပေါ်ဖို့မွေးဝါးဖို့အကြောင်းတွေအများကြီးပေါင်းပြီးတော့မှဖြစ်ပေါ်လာတဲ့အကျိုးရလဒ်တွေတဲ့အဲတော့တချို့ကယူမာတယ်ဟိုဘာသာရေးကိုနားမလည်တဲ့ပုံစံတွေပေါ့ဘာသာမဲ့တွေကရှိတယ်ဒါဘာသာဟိုမှမယူဘဲနဲ့ဘာသာမဲ့တွေကြတော့ဟိုဖြစ်ခြင်းလို့ဖြစ်တာကွာတဲ့ဘာမှမဟုတ်ပါဘူးဘာသူတိုက်ဆိုင်လို့ဖြစ်တာဒီလိုပဲယူကြကြဖြစ်ခြင်းလို့ဖြစ်တာဘာအကြောင်းကြောင်းမှမဟုတ်ဘူးဆိုတာသူတို့မတိတဲ့အတွက်ကြောင့်အဲ့လိုပြောကြတယ်။အဲအဲ့ဒါလည်းအယူမှားပဲ။ဖြစ်ခြင်းလို့ဖြစ်တယ်ဆိုတာဘယ်တော့ခါမှမရှိဘူး။သူကသူအလိုလျောက်ဖြစ်တယ်ပေါ့လေ။ဖြစ်ခြင်းလို့ဖြစ်တယ်ဆိုရင်လူဒီထဲမှာဖြစ်ခြင်းတဲ့သဘောပါနေဦးမယ်။အလိုလျောက်ဖြစ်ပေါ်လာတယ်ဆိုတဲ့အယူမှား။ပါဠိလိုပြောရင်တော့အတိတုကဒိဋ္ဌိခေါ်တယ်။ခုနဗန်ချင်းရှင်တို့ရောဣဒ္ဓရနေမာနဒိတုကဒိဋ္ဌိရှိကံတော့ပုပ်ပေကတာဟိတုကဒိဋ္ဌိဆိုပြီးပါဠိတွေတိုက်ရိုက်ရှိပါတယ်ဒါအခုဟိုပဇာတဲ့တွေ့လို့ရှောက်ပြောနေတာမဟုတ်ဘူးဘုရားဟောထားတဲ့ပါဠိတွေသူညွှန်ကြားထားတဲ့တရားတွေအတိအကျရှိပါတယ်ဒီမှာနားထောင်တဲ့ပုဂ္ဂိုလ်တွေနားလည်အောင်လို့ဒါကိုမိသားစုချင်းချင်းပြောတယ်လို့မြန်မာလိုပြောနေတာကဲအဲ့တော့အဲ့ဒီအယူမှားတွေကအခုတော့တိပါကိုပြုလုပ်တဲ့ကံမှာအလုံးလုံးတော့မဲ့ခါလုံငန်းကျင်သဘောကိုခုနပြောပြီးပြီကံလို့ခေါ်တယ်။ရေပဲကြီးကြီးကြီးနဲ့ပြုလို့ရမယ်အလုပ်ဖြစ်လို့။အဲ့ဒီကံမှာလမ်းကြောင်းရှင်းတော့မှကံမှာမားစွာမားရင်းစွာယူထားရင်အတိညာမရှင်းရင်အဲ့ဒီလုံငန်းကျင်ကညံမပေါ်ဘူး။ညံပေါ်ဖို့ရန်အတွက်ကိုပြုလုပ်တဲ့လုံငန်းကျင်မှာပြက်ပြက်သားသားရှင်းရှင်းလင်းလင်းတည်မြင်တာဒါနဲ့ပတ်သက်ပြီးတော့အခုအလုပ်ဘက်ကိုကူတော့မယ်ဆိုတော့ဒါမပြောမဖြစ်လို့ပြောရတယ်လောကရမ်းလို့လို့ရတာမဟုတ်ဘူးဘယ်လို့ပဲပြီးပြီထမင်းချက်တောင်ရမ်းချက်ရင်ပြောချင်ပြောမှာချင်မှာမနာရင်မနာဘူးတူးရင်တူးမယ်အကုန်ပြည့်ရကုန်တယ်ပေါ့ဟိုသုံးလို့မရတဲ့အခြေအနေမျိုးရောက်ဘယ်ရပဲဖြစ်ဖြစ်ခဲ့ဒီတော့သုံးငန်းစဉ်မှာဉာဏ်ဆိုတဲ့သိမြင်မှုအစင်းမြင့်မြင့်သိမြင်မှုပေါ်ပေါက်ဖို့ကံဆိုတဲ့ပြုလုပ်ချက်တွေဟာဘယ်နှမျိုးလောက်ရှိကြလဲဆိုတော့အပိုင်း4 by 4မျိုးရှိ4 by 4မျိုးဆိုတာတချို့အလုံးလုံးတော့မဲ့ပုံကိုယ်တွေအလုံးလုံးနေတဲ့ပုံကိုယ်တွေဘယ်လိုပြုလုပ်တတ်ကြသလဲဘယ်လိုပြုလုပ်တယ်လဲဆိုတော့ပြောရသိတယ်ဒီအရာကိုဒီလိုလုပ်ရမယ်ဆိုတော့အတိဉဏ်လေးပါနောက်အလုံးလုံးတဲ့အခါမှာလည်းပဲစိတ်ကိုအီးငိမ့်ငိမ့်အီးချမ်းချမ်းနဲ့ပြုလုပ်တယ်လှုပ်ရှားမှုမရှိဘူးစိတ်လှုပ်ရှားမှုလည်းတိတ်မပါဘူးစိတ်ပူမှုလည်းမပါဘူးစိတ်ပူမှုစိတ်လှုပ်ရှားမှုမပါဘဲနဲ့အေးအေးချမ်းချမ်းတည်တည်ငြိမ်ငြိမ်ပြုလုပ်ဒါဝတိကျလေးလာပြီးတိလည်းတိတယ်စိတ်အေးချမ်းသာစွာနဲ့ပြုလုပ်တယ်အဲ့ဒီပုဂ္ဂိုလ်အတိညာတန်းရဂျိုးပေးတဲ့အခါမှာအဲ့ဒီပြုလုပ်ချက်ရဲ့ရလတ်ဟာအကောင်းဆုံးဂျိုးထွက်ပေါ်လာအကောင်းဆုံးဂျိုးအလားပါဆုံးဂျိုးအလိုလားအဆုံးအဂျိုးတရားထွက်ပေါ်လာဒါတကူမှပေါ့တချို့ကြတော့သိတယ်ဒီလောက်ရနဲ့ပတ်သက်လို့ဒီလိုပြုလို့ရမယ်လို့သိသိတယ်ဒါပေမဲ့လောက်တဲ့အခါမှာစိတ်ကတိတ်လောတယ်စိတ်တွေလောတယ်စိတ်တွေပူတယ်စိတ်မငြိမ်ညာစိတ်မတည်ငြိမ်အဲ့ဒါလို့မတည်မငြိမ်လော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 နဲ့ပြုလုပ်တဲ့အတွက်ကြောင့်လောလောချာချာပူပူလောလောနဲ့ပြုလုပ်တဲ့အတွက်ကြောင့်အကောင်းဆုံးရလာမထွက်လားကြည့်ရတဲ့အတိညာဆိုတဲ့ကြီးပြေဆုံးဆုံးပြီးပါတယ်ဆိုတဲ့အတိမျိုးအဲ့ဒီလောကနဲ့ပတ်သက်လို့အကျိုးရလဟာကြီးရတဲ့အကျိုးမထွက်ပေါ်လား
ကောင်းတော့ကောင်းတယ်အကျိုးကတော့ကောင်းကောင်းတော့ရတယ်သူကတိပီလောက်တဲ့အတွက်ကောင်းကောင်းမှုမှုတော့ဖြစ်ပေါ်လာတယ်လို့တော့ဒီပြေဆုံးဆုံးတိတယ်ဆိုတော့အတိပိုင်းဆိုင်ရာညံပိုင်းဆိုင်ရာမရနောက်ချက်ကြတော့မသိဘူးဒီလောက်ရတဲ့ပတ်သက်လို့ဒီလိုညံမျိုးဒီလိုအတိမျိုးဖြစ်ပေါ်လာအောင်ဘယ်လိုလုပ်ရတယ်ဆိုတာသူတို့မသိဘူးမသိဘူးဒါပေမဲ့အလုပ်ကို ရန်လုပ်တဲ့အခါမှာသူကဒီလုပ်ငန်းတော့တည်တည်ကြာကြာစိတ်ကိုညင်အောင်ထားပြီးတော့တည်ရည်လက်ရည်နဲ့ပြုလုပ်တယ်အဲ့တော့သူ့ရဲ့အကျိုးရလာကြတော့လေကောင်းတဲ့အကျိုးလေးတော့ပေါ်လာတယ်သို့တော့အဲ့ဒီလုပ်ငန်းနဲ့ပတ်သက်လို့အစတည်းကမသိမှမသိပဲမသိဘဲနဲ့လုပ်တဲ့အတွက်ကြောင့်အတိညာကတော့မတိုးနောက်ဆုံးပြုလုပ်ချက်တစ်ခုကြတော့ဒီလည်းမသိဘူးလုပ်တဲ့အခါမှာလည်းပဲ ที่ตุ๊ญญาลุลุลุกตาตุ๊ญญาโหจี้พี่รอตุ๊ญญาโหจี้พี่รอตุ๊ญญาหยอมโหยอมไล่ตาหยอมพี่รอลุกเด้สิทธิ์เนี่ยดีเงินมุไม่ใช่อยู่เอเจ้ามุแล้วไม่ใช่อยู่ตีแล้วไม่ป่าวเอ้อล่ะจ้ะรอยัดละปั้นฉายามาป่องเนาะป่อเนาะป่อล่ะเด้ลุตอป่องเป็ดปั้นเป็ดจี้ป่อบ่ามาไม่ตีแล้วไม่ตีหูป่อล่ะได้อโจหาแต่บ้ายเด็ดซะเนี่ยเป็ดสีอยู่ยืนนี่แหละอโจမျိုးเว้ป่อไอ้เหรอจี้ အကောင်းဆုံးအကျိုးရလတ်ကိုအတိညာရှိရှိနဲ့ပေါ်နိုင်နေပြုလုပ်ချက်ဒီတိတိကျကျလည်းသိတယ်ကြာဘူးနားပါဘောလေအဲ့ဒါလိုလည်းသိတယ်စိတ်အေးအေးနဲ့ဒီဒီငယ်ငယ်နဲ့လည်းပြုလုပ်တယ်အဲ့ဒါအကောင်းဆုံးကျိုးပေါ်လာလိမ့်ပြီးတော့သိတယ်စိတ်ကစိတ်မပါဘူးစိတ်တွေကတွင်ချင်ရလွင့်စိတ်တွေပူလောင်မှုလောက်ချမှုတွေနဲ့ပြေးလွားပြီးပြုလုပ်တယ်ပုံစံတော့ပေါ်လာတယ်အကျိုးရလတ်ပုံစံတော့ပေါ်တယ
နောက်ဉာဏ်မရှိဘဲနဲ့အေးစည်စည်ပြုလုပ်တဲ့လောက်ရမျိုးကြတော့လည်းပဲပုံတော့ပေါ်ပါတယ်ဒါပေမဲ့အဲ့လိုပြည့်စုံတဲ့အတိဉာဏ်မပါပြန်ဘူးအဲအတိဉာဏ်လည်းမရှိဘူးသူများကိုကြည့်ပြီးတော့လိုက်တူပြီးတော့တေချာတိလို့တော့မဟုတ်ဘူးအတူလိုက်ပြီးလို့အတူလိုက်ပြီးလို့ပဲမဲ့လောက်တဲ့အခါမှာလည်းပဲစိတ်ပါလက်ပါစိတ်အေးချမ်းစိတ်အေးချမ်းချမ်းတည်တည်ငြိမ်ငြိမ်မရှိဘဲနဲ့ပြုလုပ်တော့ပုံပြပန်ပြဆိုတဲ့အကျိုးပေါ်တယ်။ဒါကြောင့်ဒီဥပမာဒီသဘောတရားကိုဥပမာလေးတစ်ခုနဲ့ပြမယ်ဆိုရင်အခုစာတင်တဲ့ဥပမာရှိစာတင်ကျောင်းမှာကျောင်းတက်တဲ့ကျောင်းသားတွေရှိခုဒီမှာဆိုရင်ရှေးပိုင်းအလုတ်ကိုင်းနဲ့ကောင်းကောင်းရဖို့အတွက်ကျောင်းသားတွေကြိုးစားပြီးတော့ပညာသင်ကြ။အဲဒီပညာသင်တဲ့ကျောင်းသားတိုင်းတကယ်ကောင်းမွန်တဲ့သာမွေအောင်မြင်မှုရသလားလို့မေးကြည့်တယ်မရကြဘူးတချို့ကထိတ်တန့်အကောင်းဆုံးအောင်မြင်တာရှိတယ်သင်တဲ့ဆရာဒါပဲသင်တဲ့ဘာသာဒါပဲတဲ့တဲ့ကျောင်းသားတွေမှာတချို့ကအမြင့်ဆုံးအောင်မြင်ရတချို့ကတော်ကြီးရောကြီးအောင်မြင်တယ်တချို့ကြတော့ပုံပြပံပြချက်ဆုံးလာတာတွေလည်းရှိတယ်သင်တဲ့ဆရာဒါပဲသင်တဲ့ကျောင်းသားဒါပဲသင်တဲ့ဘာသာဒါပဲရလပိုင်းဆိုင်ရာမှာကွာသွားတယ်။အဲ့ဒီသဘောတရားအတိုင်းနဲ့ပြုလုပ်ချက်လို့ခေါ်တယ်။တချို့ကျောင်းသားတွေကဉာဏ်လည်းရှိ။ဉာဏ်ရှိတဲ့ဆရာသင်တော်ကိုစိတ်ရည်လက်ရည်နဲ့တိတိကျကျမှတ်သားပြီးတော့ကြိုးစားရတယ်။သူတို့ရလဟာအကောင်းဆုံးထွက်လာတယ်။တချို့ကျောင်းသားဉာဏ်ရှိတယ်။သို့တော်အေးအေးချမ်းချမ်းမရှိဘူး။ဟာစိတ်တရားဟိုရောက်ဒီရောက်စာတင်ချိန်ဟိုရောက်ဒီရောက်။ဒါပေမဲ့ဉာဏ်ကောင်းတဲ့အတွက်ကြောင့်သူတို့အထိုက်အယောင်အောင်မြင်မှုရတယ်။ထိတ်တန်တော့မရဘူး။အကျိုးကြောင့်သားကြတော့ဉာဏ်ထုတ်တယ်။ဉာဏ်ထုတ်ဝင်မဲ့သူကစိတ်အေးလက်အေးနဲ့ဆရာမြင်သမျှကိုသိချမှတ်သားပြီးတော့ကျိုးစားတဲ့အတွက်ကြောင့်သူတို့လည်းအောင်မြင်မှုတိုင်းရောက်ရတယ်။သို့တော်ထိတ်တန်စင်မရောက်။အကျိုးကြောင့်သားကြတော့တက်တာတက်တာပါ။ဉာဏ်လည်းမထုတ်။ဉာဏ်လည်းမကောင်း။စိတ်ကလည်းမပါ။အဲ့ဒါကြတော့ဟိုဒီမှာစကားရရရန်ကခွေးကြဝဲကြကြရတယ်။ဘုံပြပံပြပြအောင်လာတော့မှဟိုဘိတ်ဆုံးကနေပြီးတော့ဘာမှအတန်ကပ်ပြီးတော့အောင်လာပေါ့အောင်မြင်မှုရတာတော့မှဒါပေမဲ့သူကတော်တော်အဆင်နှိပ်အညံ့သားတွေရတဲ့ခေါင်းကအဲ့ဒီသဘာဝလိုပဲကိုပြုတ်လုတ်ချက်တွေမှာဓာလိတိသာမှတ်တာပဲနိဗ္ဗာန်ဒီဟူသောရလတ်ကိုရဖို့အတွက်အတွေးခေါ်နေမရအလုံးလုံးอ่ะခန္ဓာကိုယ်တွေအလုံးလုံးတဲ့အခါမှာအဋ္ဌဉဏ်ပါမယ်စ
ကိုယ်ငြိမ်ငြိမ်တဲ့အေးအေးချမ်းချမ်းနဲ့ပြီးလို့ပါဒါတွေလေ့လာဝေဖန်သုံးသပ်ပိုင်းခြားခြင်းအာယုန်ပြီးပါနှလုံးသွင်းတယ်ပေါ့ဆက်ပြမမြန်မာစကားတွေကသိရှုပ်တာအများကြီးအဲ့ဒီပုံစံနဲ့လုပ်ရင်ရလကောင်းတယ်အတိညာပါတယ်စိတ်မပါလက်မပါနဲ့လုပ်လို့ရတော့စိတ်တွေကရောက်ချင်ရောက်ချင်ပေါင်းနေလို့ရတော့အဲ့ဒါနိဗ္ဗာန်အာယုန်ကိုဝေးပါတယ်နိဗ္ဗာန်အောင်သူနိုင်တဲ့အတိညာမပေါ်
ဒီလိုနဲ့မြင့်မြတ်တဲ့အဆင်းမြင့်တဲ့အသိဉာဏ်မရောက်ဘူးအဲအဲ့ဒီနှစ်ခုမှမရောက်ရင်တော့ကျန်တဲ့မတိပဲနဲ့ရံပြီးတော့ကြိုးစားနေတာတွေရယ်စိတ်ဘလောက်ငြိမ့်ငြိမ့်စိတ်ဘလောက်အေးအေးမတိပဲနဲ့ရံပြီးလုံနေလို့ရတော့နိဗ္ဗာန်ကဝေးနေလိမ့်အဲများရောက်လို့ရောက်အတိညာလည်းမပါအလုံးစင်မှာလည်းပဲစိတ်ကမဝင်စားစိတ်က အဲ့လိုပုံပုံမျိုးတွေလည်းရှိဘူးဒီမှာဒီနိုင်ငံမှာတရားရိပ်တာတွေဖွင့်ကြတရားရိပ်တာဖွင့်တော့အားသွားကြမသွားကြမသူငယ်ချင်းလာကြသူလိုက်သွားတာလေသူများရောက်လို့ရောက်တာကိုကြတော့ဘာလို့လို့ဘာကဲမှမသိဘုန်းကြီးပြောတာလည်းနားမလဲဘုန်းကြီးကလည်းတရားမပြောနိုင်အတိညာဘောက်မပြောနိုင်တရားသွားတာလည်းရှိကံမရှိဒီတော့စိတ်တရားဟိုရောက်တရားပြန်ထွက်လာအလကားပဲ အလကားပဲဘာမှမတူဘူးပြန်မှန်းလာပဲဖတ်တယ်။ဟာဘုံမြေပံပြည့်နဲ့အညံ့ဆုံးစင်ရင်းနေရာနေပြန်ထွက်လာ။တကယ်ကြတော့တိတော့တိတယ်တိတိအလျောက်သွားကြ။သွားပြီးမှဟိုကြတယ်လေပေါင်းတဲ့ငယ်ချင်းနဲ့စိတ်တရားဟိုရောက်တူရောက်။ကြိုးရစင်လာတိုင်းပဲဆိုပြီးတော့သွယ်သူလည်းမတို့တဲ့ဘူး။အဲဒီသေးရကြသွားပြီးတော့စတဲ့ကဦးဒီနေရာနေရာတိုင်းကားဖြင့်စိတ်ငြိမ်မှုရှိတယ်။နောက်ချက်တွေကင်းတယ်။အဲ့ဒါလို
ဒီလေးတဲ့ခါရေးကြည့်ပါတယ်။ဒီညာရှိရမယ်စိတ်ကိုစံနိုင်ဆုံးအတီးငြိမ်ဆုံးအရေးအကြောင်းဆုံးနဲ့ပြုလို့ရပါ။ ဘာပဲလှုပ်လှုပ်ဒါပဲတင်တင်စီးပွားရေးပဲလှုပ်လှုပ်လူမှုရေးပဲထောင်ရဲထောင်ရဲကိုကျမ်းမာရေးအတွက်ပဲတွေးတွေးဘယ်လှုပ်ပဲလှုပ်လှုပ်အကောင်းဆုံးအကျိုးပေါ်လာအောင်ဘာလို့လဲပြီးညာရဲ့စိတ်ပြီးညာအေးချမ်းမှုအဲ့ဒီနှစ်ခုလိုတယ်အဲ့ဒါရှိပြီဆိုရင်အဲ့ဒါနဲ့ပူပေါင်းပြီးလှုပ်လှုပ်ပြီဆိုရင်စိုက်တဲ့အကျိုးရလဒ်ကိုထုတ်ဖို့ရဖို့ရ ဒီကြာကြာတိပြီးတော့ဖြစ်ကိုဖြစ်ပေါ်လာအဲအဲ့ဒီအရာတွေလွဲသွားပြီဆိုရင်တော့မိမိတို့လောက်တာလောက်တယ်အကျိုးတော့ပေါ်ပါလိမ့်မယ်။ကောင်းတဲ့အကျိုးတော့ပေါ်မယ်သို့တော့ပြေစုံနဲ့ပြေဝတဲ့ရလတ်မျိုးတော့မဖြစ်ပေါ်လာဘူး။အတိညာရှိတယ်လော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 နဲ့လောက်တယ်စိတ်မဝင်စားပဲနဲ့ပြုလို့ရင်အကျိုးရလတ်ပိုင်းဆိုင်ရာမှာကွာလိမ့်မယ်။ ကောင်းတဲ့အကျိုးလေးတော့ပေါ်နိုင်တယ်ဉာဏ်ရှိတဲ့အတွက်သို့တော့ပြေစုံတဲ့မြင်မြတ်တဲ့ဒီပြေစုံကိုပြီးပါတယ်ဆိုတဲ့ဉာဏ်မပါလာတော့အဲဒီတော့ဒါအလုံးစင်မှာအဒီ၄ချက်ရှိတယ်အခုမိမိတို့ဘုရားဘာသာတွေကံနဲ့ပတ်သက်လို့အမှားလည်းပြောနေကြည့်လောကမှာကံတစ်ခုလည်းကြောင်းဖြစ်ပေါ်နေတာမဟုတ်ဘူးလူတယောက်ဖြစ်ပေါ်လာခြင်းဟာအတိတ်ကံကြောင့်ဖြစ်ပေါ်လာတယ်ဆိုတာပါပါတယ် အတိတ်ကံကြောင်းကြီးပဲဖြစ်ပေါ်သလားဆိုတော့အတိတ်ကံကြီးပဲရှိလို့တော့ဘာမှမဖြစ်ပေါ်အဲ့ဒါမှာလောကသဘာဝနှိယမငါးခုပေါ်ပုတ္တရာပြေတာလေးလက်မှတ်တာလောကမှာသဘာဝနှိယမငါးခုရှိတယ်သဘာဝအတိုင်းဖြစ်ပေါ်နေတာကံဆိုတဲ့ပြုလုပ်ချက်ကလည်းသဘာဝအတိုင်းပဲကောင်းတာလုံရင်ကောင်းကျိုးမကောင်းတာလုံရင်မကောင်းတဲ့အကျိုးပေါ်ခြင်းဟာဒါသဘာဝပဲဘယ်သူမှလာခံကြည့်တာလည်းမဟုတ်ဘူးတားမြစ်လို့လည
ဒီလိုမျိုးပဲအဲ့ဒါကိုသူကဘယ်လိုလဲမသိဘူးပေါ့နောက်တစ်ခုပြောင်းနောက်တစ်ခုပေါ့နဲ့သွားနေတာဘယ်လိုမှဖန်တီးတာလည်းမဟုတ်တားလို့လည်းမရအဲ့ဒါစိတ်တို့ရဲ့မိရမှာလို့ခေါ်တယ်နောက်တစ်ခါဥဒုဆိုတဲ့အဘူဝေကြီးအပြင်ဘက်မှာအဘူဝေကြီးကိုကံဘလောက်ကောင်းကောင်းစိတ်ဘလောက်ကောင်းကောင်းသိပူရင်အဘူလိုင်းဖြတ်ရင်လူတွေသိတာပဲဘယ်လိုမှရက်တီလို့မရဘူးအေးလိုင်းဖြတ်သိတာပဲအဘူဝေက
ဘာလို့ဘာနေတာမဟုတ်ဘူးတဘာဝဟိုအောင်ဖြစ်နေတာနောက်ဗီဇာခေါ်တဲ့လူကမွေးရင်လူပဲဖြစ်တာလူကမွေးလို့ခွေးဖြစ်တာတော့နွားဖြစ်တယ်လို့ဆိုတာမရှိပါဘူးလူနဲ့နွားနဲ့လူနဲ့ခွေးနဲ့လည်းပေါင်းလို့မရဗီဇာခေါ်တယ်ဗီဇာကြီးရမှာအဲ့ဒါဗီဇာဆိုတဲ့မျိုးပေါ့အဲ့ဒီမျိုးကလည်းသူ့တဘာဝအတိုင်းသူသွားနေတာအဲ့ဒီမျိုးမျိုးကြီးရမှာလည်းပဲရှိတယ် နောက်ဓမ္မဆိုတဲ့ဖြစ်စဉ်တွေဒီတဘာဝဓမ္မတွေပေါ့ဒီဖြစ်စဉ်တွေကလည်းသူ့တဘာဝအတိုင်းသူသွားနေအဲ့ဒါတွေကနေဖြစ်ပေါ်ပြီးတော့သွားနေကြတယ်အဲ့ဒီတော့မိမိတို့ကထင်တာကံကြောင်းယူမယ်လို့ထင်တော့မှားပါလိမ့်လောကမှာကံကောင်းဆုံးသူလည်းမရှိဘူးဆိုးဆုံးသူလည်းမရှိဘူးဒီကံတစ်ခုလည်းနဲ့အာကိုပြီးယက်တည်နေခုနပြောတဲ့အရာတွေကနေဝင်ထိုးပြီးဖြည့်ဆည်းသွားတဲ့အခါကံဓမ္မဘာမှမတတ်နိုင
ကံနဲ့မကပါဘူးဘုရားသခင်တို့နာခံခြင်းဖြင့်ဘုရားတွေရောပူဇော်ပါတာဘုရားရောပဲဘုရားပဲဖြစ်ဖြစ်မတတ်နိုင်တဲ့ကိစ္စတွေဒါလေးလေဘုသူတာပြည့်နေနေမှာပေါ့ဒီဟာကိုယ်ကိုယ်ကံကောင်းတယ်ညံကောင်းတယ်ဆိုပြီးတော့ဂုံယူရတယ်မာနတွေဖြစ်ကြတယ်အဲ့ဒီကံကမတတ်နိုင်တဲ့ကိစ္စရှိပါတယ်မိမိတို့ဘုရားကိုမိမိတို့ကကြည်ညိုတယ်ဘုရားမတတ်နိုင်တဲ့ကိစ္စတွေရှိတယ်ကိုလှုပ်ထားတဲ့ကော
ောင်းကံပဲဖြစ်ပြီးအဲ့ဒီကံကြီးကနေမကယ်နိုင်တဲ့ကိစ္စတရားကမကယ်နိုင်တဲ့ကိစ္စသံသင်းရှင်ကမကယ်နိုင်တဲ့ကိစ္စအများကြီးရှိမိမိတို့တဖြည်းဖြည်းအိုမင်းရင်းရောလာတာဘယ်ကံမှမတားနိုင်ကျန်တဲ့လေးညံလေးပူပြီးတော့မိစ္ဆာတွေပေါင်းတာတွေခွဲစိတ်ကူတာမရဘူးခဏလေးတော့ကြာကြတော့ပြန်ပြီးတော့တဖြည်းဖြည်းအိုမင်းရွတ်သွားသွားတယ်ကဲအိုလေးကိုတော့ထိုင်ရောက်ပြင်လို့ရတယ်အနာဟုပြင်လို့မရဘူး။နာရတဲ့သဘာဝရှိတဲ့အတွက်အနာဟုဘယ်ကံမှဒါလို့မရဘူး။ကိုယ်မှာကုသိုလ်ကံတွေအများကြီးကောင်းပါလေ။မနာပါနဲ့ဆိုဘယ်သူမှမနာပဲမနေနိုင်ဘူး။ဘုံနာ။ဘုရားသခင်လည်းပဲမကယ်နိုင်ဘူး။ဘုရားသခင်ကဖန်ဆင်းခြင်းဘုရားလည်းမကယ်နိုင်ဘူး။ဘုရားဘာသာဘုရားလည်းမကယ်နိုင်ဘူး။ဘုရားကဒီဘုရားဘုရားကသူအဲ့ဒါတွေတော့သူပြောထားပါတယ်။သူမတတ်နိုင်တဲ့စိတ်သာ။သူကနိဗ္ဗာန်ဆိုတဲ့ဉာဏ်မှုရှိတာကိုညွှန်ကြားနိုင်တယ်။ကျန်တာကတော့ကိုယ်ထမင်းကိုစားကြ။ကိုယ့်အကူပိုက်ရခြင်းကိုယ်သက်ရှင်ခြင်းကိုယ်ထမင်းကိုစားဆိုတဲ့ပုံစံမျိုးပဲဘုရားပြောတယ်။ဒီဘုရားဘာသာဘုရားကဲမတဲ့ဘုရားလည်းမဟုတ်ဘူး။ဖြစ်ပေါ်စေတဲ့ဘုရားလည်းမဟုတ်ဘူး။သူကလမ်းညွှန်ပေးတာပဲရှိ။သူ့ရဲ့အတွေ့အကြုံ၊သူလွတ်မြောက်သွားတဲ့အခြေအနေ၊သူငြိမ်းချမ်းသွားတဲ့လွတ်မြောက်သွားတဲ့အေးချမ်းသွားတဲ့အခြေအနေကိုကျန်တဲ့လူသားတွေသိအောင်။ဒီလိုနေရင်ဒီလိုထိုင်ရင်ဒီလိုလုပ်ရင်ဒါတွေဖြစ်တယ်ဆိုတာညွှန်ကြားသွားတာပဲရှိ။ဘုသူဘုသူမှသူမကယ်နိုင်မခေါ်နိုင်အမိတ်လည်းမပေးနိုင်ဘူးဖန်လည်းမဖန်ကြီးနိုင်ဒါလူဝန်ခံထားတဲ့ကိစ္စကဲအဲ့တော့အခုဘုသူတာပြေကြုံလို့ပြောလိုက်တဲ့အခါမှာဘုရားလည်းမကယ်နိုင်တဲ့ကိစ္စတွေမိမိတို့တည်အဲ့တော့ဘုရားကိုလည်းအားကိုးလို့မရဘူးသာဝရလည်းအားကိုးလို့မရဘူးဘုရားဘာသာဘုရားလည်းအားကိုးလို့မရနောက်တစ်ချက်ကံကိုလုပ်တဲ့ကံလည်းအားကိုးလို့မရကိုယ်ကဘလောက်ကောင်းကောင်းကိုနာတီကြီးရကိုကြီးဒုံဆိုင်ကြီးပြေးလာနေတာသူပြေးလာတာကိုကြီးမရောက်သေးလို့ဒါအိုကတော့အိုလက်ရှိနဲ့လူတွေဟာကိုကိုကိုယူမြင့်နူးနေတယ်လို့ထင်နေကြတာအိုလက်ရှိလို့ခေါ်လက်ရှိကအိုပဲတပိပိအိုနေတာအချိန်တိုင်းအိုနေတာအိုလက်ရှိနဲ့ကိုကကိုကိုကိုအဲငါတို့ကတော့နေပါသေးတယ်လို့ဒီလိုထင်နေတာအနာလက်ရှိနဲ့ယောဂကင်းတယ်လို့အစကပြောနေကြအနာလက်ရှိပဲအေးပြပါပါလေးကိုနေ့ကပြောခဲ့ပြီအရှင်ကြိုက်တာတော့ပေါ့ဘယ်ဟုတ်ကျဲဟုတ်တော့မမှာဘယ်ဟုတ်ကျဲဟုတ်ရှင်ကြိုက်လို့မရအဲတော့အနာလက်ရှိနဲ့ကိုကကြွားနေကြတယ်တို့ကယောဂမရှိဘူးပြင်းတယ်မပြားမနာတာကြာပြီဒါအပြောပဲရှိတာအနာလက်ရှိအနာလက်ရှိရောက်ချင်းပြုံးနေရောက်လာတာကိုဘာမှကာကွယ်လို့မရဘူးကာကွယ်မဲ့ကိုမှသာသမီရဆရာဝန်ဘာတကူဘာဘာတကူဖြစ်ဖြစ်ကာကွယ်လို့မရအနာရောက်လာရင်ကိုခံရတာကြီးပဲအနာရောဂါပြင်းထန်ရင်အဲ့ဒီပါရမီလည်းလက်မှန်ချရတာပဲသူကိုယ်တိုင်တော့မှဖြစ်လာရင်သူလည်းပဲသူစေတော့သူကသူပြန်မတော့နိုင်တော့ခဲရတော့အနာလက်ရှိနဲ့မိမိတို့ကအနာကျင်းနေဆိုပြီးတော့ကြွေးကြော်နေကြတယ်အသေးရလည်းပဲပဲချင်းရောက်လာမယ်ပြောလို့မရဘူးနေနည်းတရားမျိုးမျိုးရှိခုနပြောတဲ့ဥဒုနိယမဥဒုဖောက်ပြန်လည်းပြီးတာပဲအာဟာရအစာမဝိုင်းတစ်ချက်တည်းပိုးကနေကပ်နေပြီးတာပဲစိတ်ဖောက်ပြန်လည်းပြီးတာပဲစိတ်ဖောက်ပြန်လို့
တိုက်ဘဝခုံချဟိုတရားဘဝခုံချယထာဘောယထာရှိသွားမောက်ရဲ့လေအဲအဲ့ဒါလည်းသိတာပဲညစိတ်ယူပေါက်ပြီးတော့စိတ်ပြည့်ကြီးမှုလို့ခေါ်တာပေါ့ဒါပေမဲ့ဒါစိတ်ဖောက်ပြန်တာပါပဲအဲဒါစိတ်ဖောက်ပြန်ရင်လည်းသိတာပဲကံဆိုတဲ့ကိုယ့်ရဲ့အတိတ်ကံပစ္စုပန်ကံပေါ့လေကိုယ်ပြုလုပ်ချက်တွေမှားသွားရင်လည်းသိကြတာပဲအဲဒီတော့ဒါရီယာဘုရားလည်းမကယ်နိုင်ဘူးကိုယ်မှာကုသိုလ်ကောင်းမှုတွေရောမကောင်းမှုတွေရောမကယ်နိုင်ဘူးဒီတော့ထွက်ပေါက်ကပါရှိလေဆိုရင်ခုနပြောရဲ့နိဗ္ဗာန်တရားထွက်ပေါက်အဲဒီထွက်ပေါက်ကိုတော့ပြီးမြောင်အလုဆင်းနဲ့လုပ်ပြီးရဲ့ကမှာပြီးအောင်ကြိုးစားပြီးရယူထားနိုင်တယ်ဆိုရင်ပြီးထားတယ်ဆိုရင်ဒါမိမိတို့အတွက်ခဏရပြောခဲ့တဲ့ဘဝစံရည်အရမ်းလက်တလောရင်ထဲမှာပူတယ်စိတ်တွေဆင်းရဲတယ်စိတ်တွေတူတယ်စိတ်တွေမြင့်တယ်အဲ့လိုစိတ်ပူလို့စိတ်တွေတိုးသွားပြီးညစ်သွားပြီးဆိုရင်အဲ့ဒီနိဗ္ဗာန်သူတော့အေးချမ်းမှုပြီးအာယုံပြုလိုက်ချက်ချင်းပြန်ကြည်လင်သွားမယ်အေးချမ်းသွားမယ်ရှည်သွားမယ်တက်တာသွားမယ်ချမ်းသာသွားမယ်စိတ်ပူလာလို့ရှိရင်ရုပ်ပိုင်းဆိုင်ရာလည်းပူပေါင်းလာတယ်အဲ့တော့စိတ်အေးသွားရင်ရုပ်လည်းအေးလာအဲ့လိုစိတ်အေးဖို့အတွက်စိတ်အပူတွေအညစ်တွေအနေလုပ်ဖို့အတွက်ဖြူစင်ဖို့အတွက်နိဗ္ဗာန်ကိုမြင်တော့မှနိဗ္ဗာန်ကိုအာယုံပြုနိုင်တော့မှအဲဒီလိုအာယုံပြုဖို့အတွက်အလုံးစင်လို့တယ်အလုံးဆိုတဲ့ကံလို့တယ်ကံကြီးပဲတက်တက်ပြီးသလားဆိုတော့မဟုတ်ဘူးကံကဘယ်ဒီရောက်သွားမလဲဆိုတော့ပြည့်စုံတဲ့အတိဉာဏ်ကြီးရောက်အောင်အဲဒီကံတွန်းပို့သွားမယ်ပြည့်စုံတဲ့အတိဉာဏ်ဆိုတာကဘယ်ပုံစံနဲ့ရနိုင်လဲခုနပြောခဲ့ပြီးပြုလုပ်ချက်ထဲမှာအကောင်းဆုံးရလတ်ကိုထွက်ပေါ်စေနိုင်သောအတိလည်းရှိရမယ်ပြုလုပ်တဲ့အခါမှာလည်းစိတ်အေးအေးတည်တည်ငြိမ်ငြိမ်နဲ့ပြုလုပ်ရင်အကောင်းဆုံးရလာဒီနိဗ္ဗာန်ဆိုတဲ့သဘောတရားကိုမိမိတို့သိမြင်မှာဖြစ်တယ်။ဒါဒီတော့ဒီရာဟာအပြောနဲ့လည်းပါတယ်။သဘောလက်တွေလည်းပါတော့ခက်ခဲနေနေတဲ့အရာဘယ်ပညာရှင်ကမှထိုင်ပြီးတော့ခေါင်းကုပ်ပြီးစဉ်းစားနေလို့ရတာမဟုတ်ဘူး။ကမ္ဘာပေါ်မှာအတွေးခေါ်ပညာရှင်တွေရှိကြတယ်။ဒါသနာပညာရှင်တွေအတွေးခေါ်တွေအတွေးဟာအတွေးထင်မဲ့ရှိတယ်။သူစိတ်ထဲထင်တာသူတွေးတာအဆုံးသတ်အမှန်မဟုတ်တော့ပိုင်းကြက်နာတက်တာတယောက်ကဒီလိုတွေနောက်တစ်ယောက်ကဒီလိုတွေအလုတ်သဘောမှမပါပဲအလုတ်သဘောမှပါတဲ့အတွေးတက်တက်ကြီးဟာနောက်ဆုံးပြဿနာမှာပဲအဆုံးသတ်ဖြေရှင်းလို့မရဘူးဘာကြောင့်လဲလူတွေဟာအလုတ်နဲ့ယက်တည်နေရတာဟုတ်မိမိတို့ဘဝယက်တည်နေတာအလုတ်ပဲစေတနာကြီးဟူသောကံအဲ့ဒီအလုတ်တွေအတိတ်ခြေတော်ကလုတ်ခဲ့တဲ့အလုတ်တွေပြစ္ဆုတ်ကံအခုလုတ်တဲ့အလုတ်တွေဟာမိမိတို့ဘဝကိုပုံဖော်နေတာပုံပေါ်နေတာသိကူတဲ့သူကဇာဝံဘဝရတာပဲနော်ကာမောင်းတဲ့သူကကာဒရိုက်ပါဘဝပေါ့အခုယုံမှလုတဲ့သူကယုံဝန်တန်းဘဝပေါ့ဒီလိုဘဝတွေဖြစ်ပေါ်နေတယ်အဲ့ဒါလိုဖြစ်ပေါ်ဖို့အတွက်ဒီဘဝဖြစ်ပေါ်ဖို့အတွက်ဘာအနေဖြင့်ဒီလဲအလုကဖြင့်ဒီလဲအလုဒရာရှိရှိတုန်းကပြုလုပ်ခဲ့တဲ့ကံရောယခုပြုလုပ်နေတဲ့ကံတွေရောအဲ့တော့အဲ့ဒီအလုတွေကနေဘဝတွေကိုဖြန်ပြီးတော့ကြောက်အတွေးအခေါ်နဲ့လာတဲ့ဟာတွေကဘဝကိုမဖြစ်ပေါ်စေပါဘူး။အတွေးမပါဘူးလားဆိုတော့မိမိတို့အလုံးမှာစိတ်နဲ့တွေးရတာတော့အဲ့ဒီအတွေးကြီးပဲဆိုရင်ဘာဘဝမှမပေါ်ဘူး။အတွေးကိုအကောင့်ထဲပေါ်တော့မှအလုံးနေတဲ့အကောင့်ထဲပေါ်တော့မှဘဝပေါ်တာ။လောင်နေတဲ့မီးကိုစိတ်နဲ့ငြိမ်းလို့မရဘူး။အတွေးလေးနဲ့လောင်နေတဲ့မီးကိုစိတ်ထဲကရေနဲ့သွားလောင်တယ်။အဲ့ဒီမီးမငြိမ်းဘူး။အဲ့ဒီသဘောပါပဲ။အဲ့ဒါကြောင့်မလို့ဒါအတွေးခေါ်သမားတွေအတွက်တချို့ကတွေးတတ်ကြအလုံးဘဝပဲနဲ့တွေးချင်ရလျှောက်တွေးနေကြအဲ့လိုလျှောက်တွေးနေတဲ့ပုံစံတွေကဘီးမရောက်ပါဘူးဆိုတာဒါကိုလည်းပဲဘုဒ္ဓတာပြည့်ထည့်ပြောလိုက်ကြအဲဒီတော့ကံဘုရားဟောတာကံဆိုတဲ့ပြုလုပ်ချက်ပဲအဲ့ဒီကံပေါ်မှာဉာဏ်နဲ့အဆုံးတတ်တော့မှစိတ်စားပြီးမယ်ဆိုတာလည်းသိသွားပြီအဲ့ဒီဉာဏ်ဒီနောက်ဆုံးအပိဓာအဆုံးသဗမာတိဉ္စဉာဏ်နောက်ဆုံးပိတ်တယ်ဆိုတော့ငြိမ်းအေးမှုနိဗ္ဗာန်ကိုတိဉ္စနောက်ဆုံးပိတ်တယ်ငြိမ်းမှုနိဗ္ဗာန်ကိုတည်စီကြကြတည်သွားတယ်။နောက်တကတရားတွေအမှားတွေအမှန်တွေတည်ကြတည်သွားတယ်။အမှားကိုအမှားမှန်တည်ကြတည်တဲ့ပုဂ္ဂိုလ်ဟာအဲ့ဒီအမှားကိုဘယ်တော့မှမလုံတော့အဲ့ဒါတဘာဝပဲ။အမှားကိုမှမမသိသေးလို့ဒါမိမိတို့အမှားတွေကျူးလွန်နေကြတာ။တကယ်မှားတယ်ဆိုတာတည်ရင်ဘယ်သူမှမလုံတော့။တည်ကြမတည်ကြသေးလို့ဒါကျူးလွန်နေကြတာ။ငြိမ်းမှုအရာသာကိုမိမိတို့အာရုံမပြုနိုင်သေးလို့ဒါကူလောင်လောက်ရှားနေကြတာ။ငြိမ်းအေးကျင်လာပြီအပူဓာဏ်ဤခန္ဓာကိုတေချာတည်ပြီဆိုရင်အဲ့ဒီငြိမ်းအေးမှုဘက်ကိုမိမိတို့ပူမန်းလောင်မန်းမတည်သေးလို့ဒါအပူတော်ထဲမှာပျော်နေကြတာပူမန်းလောင်မန်းတည်ရင်အေးဘက်ကိုသွားကျင်ကြတာပြီ
ိုဒီမှာဒီကြီးလူငယ်တွေရှိပါတယ်လူငယ်တွေဆိုတာကတော့အာမြင်တဲ့နေရာကြားတဲ့နေရာသွားတဲ့နေရာသူတို့ခံစားချက်အင်းအားရှိပြီးတော့အဲ့ဒီမှာစိတ်တွေကဝင်စားကြအဲလူကြီးတွေကြတော့အသက်နည်းနည်းကြီးလာတော့မရတော့နည်းနည်းနည်းကြီးလာတော့နားဆူတာပူတာတမ်းမခံနိုင်တော့မျက်စိကလည်းချုပ်ချုပ်ချက်ချက်တွေမကြည့်ချင်တော့ဟိုလူငယ်တွေကတော့ရှုပ်လေကြည့်လေပဲရှင်းရှင်းလင်းလင်းဆိုဘာမှမကြည့်ဘူးချုပ်ချုပ်ချက်ချက်ယုံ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 ဆိုရင်အဲ့ဒါတိုးပြီးကြည့်မယ်ဘာမှတော့မဟုတ်ဘူးမိမိတို့ပင်ပန်းတာပဲပူလောင်တာပဲရှိနားကလည်းဒီတိုင်းပဲတိုးတိုးတိတ်တိတ်ညင်ညင်သာသာနူးနူးညံ့ညံ့အတန်မျိုးဆိုနားမထောင်ချင်ဘာကုစုညံပြီးအခုဒီမှာတွေ့ရပါတယ်နားထဲနှစ်ချက်လေးတွေထိုးထည့်ပြီးအလကားမနေကြဘူးဘာဒီနားထောင်နေလဲတော့မပြောကြဘူးစူတန်ပူတန်နေပဲနေမှာအဲအဲ့လိုအကြိုက်ကမတူသူတို့ကပူလို့ပူမှမတည်သူတို့စူမှလည်းမတည်ကိုပင်မန်းလို့ပင်မန်းလည်းမတည်ကြဘူးသာလူငယ်ရဲ့တဘာဝပေါ့မတိမှုရဲ့တဘာဝပေါ့နည်းနည်းတိလာတဲ့သူတွေကြတော့ရောင်းခြင်းလာရောင်းခြင်းလာတော့ခုနပြောတဲ့ငြိမ်းချမ်းမှုနိဗ္ဗာန်ဆိုတာကတော့ဘေးရတန်စင်နေဘလောက်တိခတ်နေတိခတ်နေဘေးရအမြောက်ပဲပြည့်အောင်တော့နိဗ္ဗာန်အာရုံပြုနေတဲ့သူကအဲ့မြောက်တော့မကြဘူးဘုံတော့မကြဘူးသူအေးချမ်းနေတဲ့သူစိတ်ကမှာမျက်စိကဘာပဲတွေ့တွေ့ဘာပဲမြင်မြင်အစဉ်တင်တာပဲတွေ့တွေ့အစဉ်မတင်တာပဲတွေ့တွေ့နိဗ္ဗာန်အာယုံယူနိုင်တယ်ယူနေပြီဆိုလို့ရှိရင်အဲ့ဒီပုဂ္ဂိုလ်ကသူ့ရှိရာကြောက်စရာအာယုံလည်းပဲကြောက်စရာမရှိတော့ဘူးဟိုချစ်စရာအာယုံတွေလည်းချစ်စရာမပေါ်တော့ဘူးမုန်းစရာအာယုံလည်းပဲမုန်းစရာမဖြစ်တော့အဲ့တော့သူကအများတော်ထဲမှာနေပြီးလွတ်မြောက်အေးချမ်းငြိမ်းချမ်းတက်တာပြီးချမ်းသာနေတဲ့ပုဂ္ဂိုလ်ဖြစ်တယ်ဒါဒီတော့ဒီသဘောတရားဟာအခုလိုတော်ရှိမလိုတော်ရှိအခုနေမလိုပေမဲ့နောင်လိုလာလိမ့်မယ်ဆိုတဲ့အချိန်နေနဲ့ဒါလေးမှတ်ပြီးတော့ဒါရတဲ့ပါတယ်ကြိုးစားတဲ့အဲ့တော့အဲ့ဒီဖြစ်စဉ်မှာအလုံးလုံးဖို့အတွက်လမ်းကြောင်းလေးနဲ့ထားရဆိုရှင်းနေပြီနိဗ္ဗာန်ရဲ့ဖြစ်စဉ်မှာသမီးကပြောခဲ့တဲ့အကျိုးကလေးကျိုးလဲလေးကျိုးမြန်မာလင်္ကာလေးနဲ့ပြောထားတာရှိပါတယ်ပါဠိလိုမနေရတော့ပြောပြီးတော့အပိုင်းလေးတွေပိုင်းပြီးတယ်မမီကျမမမီလဲမြန်မာလိုနားထောင်တာတော့နည်းနည်းလေးပုံမှန်ပြီမြန်မာလင်္ကာမှာတွေးကြုံဖြစ်လာအီးရာဒီအကုန်လုံးထည့်လို့ရတယ်ကိုယ်ရင်ထဲမှာခံစားချက်တွေပေါ်လာတယ်။အဲ့ဒါလည်းပဲအကြောင်းများစွာပေါင်းပြီးမှဖြစ်ပေါ်လာတဲ့အကျိုးတစ်ခု။လူတစ်ယောက်နဲ့တစ်ယောက်ဆုံကြတဲ့ငွေချင်းတစ်ခုနဲ့တူတွေ့ကြတယ်။အကြောင်းများစွာပေါင်းပြီးမှဖြစ်ပေါ်လာတဲ့အကျိုးတစ်ခု။ဘယ်နေရာပဲကြုံကြုံပါပဲတွေ့တွေ့ဒီနိုင်ငံပဲရောက်ရောက်ဟိုနိုင်ငံပဲရောက်ရောက်အဲ့ဒါတွေ့ကြုံဖြစ်လာဤရာသည်တွေ့ကြုံဖြစ်လာဝေဒနာသည်ခံစားချက်ဆိုဝေဒနာလို့ကြောင်းထင်လို့ရတယ်။တွေ့ကြုံဖြစ်လာအမတ်ဉာဏ်တို့သည်ကိုမှတ်ထားတဲ့အမှတ်တင်ညာတွေကလည်းပဲအကြောင်းများစွာပေါင်းပြီးတော့မှသိနေရတဲ့အခြေအနေလောကတစ်လောကလုံးဖြစ်ပေါ်သမျှမိမိတို့စိတ်တွေမိမိတို့မှတ်သားချက်တွေမိမိတို့ခံစားချက်တွေမိမိတို့ရရှိထားတဲ့ရုပ်ပိုင်းဆိုင်ရာတွေအဲ့ဒါတွေအားလုံးဒီအကြောင်းအများကြီးပေါင်းပြီးမှဖြစ်ပေါ်လာတဲ့အကျိုးတရားဒါကြောင့်မလို့တွေးကြုံဖြစ်လာဤရာသည်တွေးကြုံပေါ်လာဤရာသည်များစွာအကြောင်းစုပေါင်းပြီးကပေါ်ပေါင်းလာညာအကျိုးတရားဒီတွေးကြုံတွေ့ရတယ်ကြုံတာတွေဖြစ်လာတာတွေတွေးကြုံဖြစ်လာဤရာဒီဘာရာပဲဖြစ်ဖြစ်ဖြစ်ပင်တော်တော်ရည်မြေလူတက်ရှိတဲ့မဲ့အာလုံးတွေးကြုံဖြစ်လာဤရာဒီများစွာအကြောင်းစုပေါင်းကြီးကပေါ်ပေါင်းလာညာအကျိုးတရားဒီအဲ့ဒါအကျိုးတရားဓမ္မတခံသူထုံတမ်းမှာဒီအကျိုးဒီတိုင်းနေသလားမဟုတ်ဘူးတဲ့သူရဲ့ထုံးစံလေးရှေ့ဆက်ပြောတော့ဓမ္မတခံသူထုံတမ်းမှာကုံခန်းပြည့်စီကုန်ကုန်ကွားလိမ့်မယ်ပြက်ကိုပြက်ရလိမ့်မယ်အဲ့ဒါသဘာဝနိယမသဘာဝဥပရိအဲ့တော့ထိုမတခံသူထုံနှံမှာကုန်ခန်းပြက်စီကုန်ခန်းပြက်စီသွားပြီဆိုရင်နောက်တဲ့သဘာဝတစ်ခုထပ်ပေါ်လာလွင့်ပြဲပြီးကလွင့်သွားမယ်ပြဲသွားမယ်လွင့်ပြဲပြီးကချုပ်ငြိမ်းရသည်ဓမ္မသဘောများသာသည်ဘယ်သူမှဖန်ကြီးတာမဟုတ်ဓမ္မသဘောတည်းလွင့်ပြဲသွားပြီဆိုရင်ချုပ်မှုငြိမ်းမှုသိမ်းမှုအေးမှုတွေပေါ်လာလိမ့်မယ်အပိုင်းလေးပိုင်းဖြစ်ပေါ်လာတဲ့အကျိုးရလတ်တွေဒီအကြောင်းများစွာစုပေါင်းပြီးတော့ပေါ်လာတဲ့တရားသူ့ရဲ့ထုံနှံစင်လာကကုံခန်းတတ်တယ်ပြည့်စည်တတ်တယ်ကုံခန်းပြည့်စည်သွားရင်စိတ်ဝင်စားမှုတွေလွင့်ပါသွားလိမ့်မယ်စိတ်ဝင်စားမှုတွေလွင့်ပြဲသွားပြီးနဲ့အမြဆုံငြိမ်မှုတွေရောက်လာလိမ့်မယ်ငြိမ်းရမှုတွေရောက်လာလိမ့်မယ်ဒါဒီတော့ဒါလေးဥပမာလေးနဲ့ပြောပြီးတော့အဆုံးသတ်ဘဝအပြင်မိမိတို့မဖြစ်မနေသုံးနေရတဲ့ပစ္စည်းရှိပါတယ်အဝတ်အထည်ပေါ့အိတ်ကြီးအိတ်ကြီးလေးတစ်ထည်ကုန်လိုက်ကသွားဝယ်တယ်ဘဝမျက်စိနဲ့ကြည့်တော့ဒီရောင်ခင်လ
ကြိုက်တာကြိုက်တော့အဲ့ဒီအိမ်လေးတကယ်ဝယ်လာပြီးတော့ဝတ်ကျေနာတဲ့အဲ့ဒီအိမ်လေးအဲ့ဒီအိမ်လေးရဲ့အပြစ်တွေရှေ့ဖြစ်မှာတွေဘာမှမသိအတိမခံနိုင်ဒီများတွေနဲ့ထိမိလို့ဟိုဝါဒီယာနဲ့ကပ်မိလို့ပေါ်ဝါမှာပဲဝါမှာပေးသွားမှာသိတော့အဲ့ဒါဘလို့ရသနာသူများနဲ့သွားထိမိလို့ညဘာနဲ့သွားထိမိစိတ်ပြသောတာတွေ့ဟိုဝါလေးကိုကြည့်ပြီးတော့ကျေနပ်ပြီးတော့ဂုံယူနေကြွားသဘောကျစိတ်ချမ်းသာဒါအိမ်ကြီးတစ်ထည်ကဲဒီအိမ်တစ်ထည်ပဲကနေဖြစ်လာလေအကြောင်းနေအများကြီးပေါင်းတော့မှအိမ်ဖြစ်လာတာဒီအိမ်တစ်ထည်ဖြစ်ဖို့အတွက်ကိုဝါကွန်းနေချင်းနေနေဆိုင်ရဝါကွန်းချင်းနေဆိုင်တဲ့သူကဆိုင်ဆိုင်ပြီးတော့အဲ့ဒီဝါကွန်းကိုခြီးဖြစ်အောင်လုပ်တဲ့သူကလုပ်ခြီးဖြစ်လာတဲ့အခါရက်တဲ့သူကရက်ရက်တဲ့သူပြီးတဲ့အခါဆိုးတဲ့သူကဆိုးပန်းမွင်ရိုက်တဲ့သူကရိုက်အဲ့လိုရိုက်ပြီးတဲ့အခါမှာချုပ်တဲ့သူကချုပ်ပေါ့ချုပ်တာတော့မှအာချီတွေအတ်တွေအာချုပ်တဲ့သူတွေသူ့ရဲ့စိတ်ကူးတွေအများကြီးပေါင်းသွားအဲ့တော့အကြောင်းကြီးအများကြီးပေါင်းလိုက်တော့မှအိမ်ကြီးတစ်ထည်ဆိုတာပေါ်လာအဲ့ဒါအိမ်ကြီးရအကျိုးရလာဒီအိမ်ကြီးတိုင်းနေလားမဟုတ်ပါဘူးဘောပါများတဲ့အခါကျတော့သူ့ရဲ့တဘာဝရကုန်ခန်းသွားမယ်အပြေးပြေးဆွေးမြေ့သွားမယ်ပြည့်စည်သွားမယ်ကုန်ခန်းပြည့်စည်သွားတဲ့အခါကျရင်အတိတ်တဝက်စိတ်ဝင်စားသလောက်အိမ်ကြီးအောင်းဝါပြီးနွားဝါပြီးဆွေးသွားပြီးဘူးဝစိတ်ဝင်စားတယ်ပြစ်ပလိုက်တော့မယ်ဒီကျင်ဒီကွာဂျင်းနေပါတော့တဲ့ရောက်ရောက်ဟိုမိဖို့တဲ့ရောက်ရောက်တဲ့နင်းချင်းနင်းသူများဘာလုံးလုံးတက်နေသွားသွားအမိုက်ပုံနဲ့ရောက်လို့ရောက်ဘလို့ပုံစံပဲဖြစ်ဖြစ်စိတ်မဝင်လာတော့အဲ့ဒါဒီအိမ်ကြီးလေးကအယောင်လေးလွင့်တတ်တယ်လို့အဲ့ဒီအိမ်ကြီးပုံမှာစိတ်ဝင်စားမှုတွေဟာလည်းလွင့်တတ်တယ်ရှေ့ဆက်ကြည့်လိုက်အဲ့ဒီတဘာဝရောက်လို့ရောက်လာတာအဲ့ဒါလို့စိတ်ဝင်စားမှုတွေလွင့်သွားတဲ့အယောင်လေးလွင့်သွားပြီဆိုရင်ဒီအိမ်နဲ့ပတ်သက်လို့မိမိတို့မှာအပူဓာတ်မရှိတော့ဟာကောင်းကောင်းမူမူယူပြီးတော့သုံးတဲ့ပုံပေါ်တွေ့လည်းပဲမိမိတို့စိတ်ထဲမှာပါမဖြစ်တော့ပြည့်စလကဖြည့်စီမယ်ညစ်ပေါအောင်ပြုလုပ်မယ်ဆိုတဲ့ပုံစံမျိုးနဲ့တရားကပြုလုပ်ရင်လည်းစိတ်ထဲမှာပါမဖြစ်တော့အဲ့ဒီအင်းကြီးနဲ့ပတ်သက်လို့ငြိမ်းအင်းမှုမိမိတို့ရသွားပြီအဲ့ဒါနောက်ဆုံးရလက်ဒီသဘာဝဖြစ်စဉ်ကြီးကကြော်ကြည့်လိုက်ရင်အရာရာတိုင်းမှာအဆုံးသတ်မှာငြိမ်းအင်းမှုရှိဒါပေမဲ့မိမိတို့ကမကြည့်နိုင်ဖြစ်ပေါ်လာတဲ့အကျိုးလေးတွေကြည့်ပြီးအဲ့ဒီအကျိုးကိုဖက်တွယ်တာဖက်တွယ်ပြီးတော့မကုံတော့မဲ့မခန်းတော့မဲ့ဒီပေါ်မှာစိတ်ကတသက်လုံးဝင်စားတော့မယ်အတိုင်းပဲဖြစ်ပေါ်နေကြတယ်အဲ့တော့သူတွေပြန်မှန်းကြတာလေဒါအရာနဲ့ပတ်သက်ပြီးစိတ်တွေပူလောင်ကြစိတ်တွေမြင့်ကြစိတ်တွေတူကြစိတ်တွေရှုပ်ကြတယ်အဲ့လိုဖြစ်နေကြတယ်ကဲအဲ့တော့အဆုံးသတ်ဖြစ်စဉ်ကိုကြော်ပြီးကြည့်လိုက်ရင်အဆုံးသတ်မှာပါရှိတယ်နှိမ့်ပန်တဲ့ငြင်းရင်မှုတဘာဝရှိတယ်ကြော်ပြီးကြည့်နိုင်တဲ့သူကဉာဏ်ကောင်းတဲ့သူအတိဉာဏ်နဲ့ကြည့်ရတာဒါမှမဟုတ်ရင်ကြည့်ရင်တော့ဝယ်ထားတဲ့အိမ်တစ်ထည်ဒီနေ့ဒီနေ့ကြာရင်ဒီနေ့နှစ်နှစ်ကြာတော့မှဖြစ်ဒီမှာပြည့်သို့တော့ကြော်ကြည့်လိုက်ရင်အဲ့မှာပြည့်စုံမှုကြီးရှိတယ်။ပြည့်စုံမှုရဲ့နောက်မှာအယောင်တွေလွင့်မှုရဲ့နောက်မှာစိတ်ဝင်စားမှုတွေမရှိတော့ပါဘူးဆိုတဲ့အခြေအနေတွေပေါ်မယ်။စိတ်ဝင်စားမှုမရှိတော့တဲ့နေရာတွေနဲ့အဲ့ဒီအင်ဂျီနဲ့ပတ်သက်လို့မိမိတို့မှာငြိမ်းအေးမှုသဘာဝရမယ်။အဲ့ဒီငြိမ်းမှုသဘာဝကိုနိဗ္ဗာန်လို့ပဲပြောကြပါလို့အဲ့ဒီငြိမ်းမှုသဘာဝကြီးကဖြစ်စဉ်တိုင်းမှာအပိုင်းအနေနဲ့ပါဝင်နေတယ်။ကိုယ်ကအဲ့ဒီဒီရောက်ယူနိုင်ရင်အင်ဂျီအတိဖြစ်စေတာမူအဲ့ဒီအင်ဂျီနဲ့ပတ်သက်လို့နိဗ္ဗာန်ဆိုတဲ့ငြိမ်းမှုကိုခံစားရနိုင်တယ်ဒါဉာဏ်နဲ့ကြော်ပြီးကြည့်ရတယ်။အဲဒီလိုကြည့်ဖို့ရန်အတွက်ကိုမိမိတို့ခန္ဓာကိုယ်မှာကိုရရှိထားတဲ့ကိုအနှစ်သက်ဆုံးဖြစ်တဲ့ခန္ဓာကိုယ်မှာအလုတ်သဘောအရာရှုကြည့်တာအလုတ်သဘောအရာရှုကြည့်ပြီးတော့မိမိတို့ခန္ဓာကိုယ်မှာသဘောပေါက်ပြီးရဆိုရင်ပြန်တဲ့အပြင်ပအရာတွေအလုံးတွေသဘောပေါက်သွားတယ်။ကြည့်ပြီးတော့ဒါကတော့တော်တော်ခက်ပါတယ်။နော်ခက်တယ်ဆိုတာကအလုတ်စင်ဉာဏ်ကောင်းတဲ့သူတွေတော့လှုပ်လှုပ်တဲ့အခါမှာအဋ္ဌဉာဏ်နဲ့ပြည့်စုံပြီးတယ်တိတိကျကျစိတ်အေးအေးနဲ့ဒီငြိမ်ငြိမ်နဲ့ပြုလုပ်ရင်တော့မကြခင်ဒီရလတ်ကိုရမှာပါကောင်းမွန်စွာသောအကျိုးကိုရလာလိမ့်မယ်အဲအဲ့လိုမှမဟုတ်ရင်တော့ဒီနိဗ္ဗာန်အာရုံပြုနိုင်ဖို့ငြိမ်းအေးဖို့လွန်မြောက်ဖို့ဆိုတာတော့လည်းလည်းဝေးနေပါလိမ့်မယ်အဲဒါဆိုရင်ဆရာလည်းရှိပြီတော့အဲ့ဒါနဲ့ပတ်သက်လို့အခုပြောတဲ့သဘောတရား၄ချက်ကိုတော့လက်စုပ်လက်ကင်ခြင်ထားပါနိဗ္ဗာန်ဆိုတဲ့သဘာဝဒီအရာရာတိုင်းမှာရှိနေတယ်သို့တော်ကမမြင်နိုင်ဘူးတွေ့ကြုံဖြစ်လာဤအရာဒီများစွာကြောင့်စုပေါင်းကြီးကပေါ်ပေါက်လာ냐အကျိုးတရားဒီထိုမှတခံတုထုံနာမှာကုန်ခန်းပြည့်စီလွင့်ပြည့်ကြီးကချုပ်ငြိမ်းရသည်ဓမ္မသဘောများသာဒီအိန္ဒိယမှာလူမြောက်မိသားစုအနေနဲ့ကျုံတယ်ဒီတိုင်းနေသလားမနေပါဘူးဆိုရရတော့သူမကုန်ကိုကုန်ပဲသူမကုန်ကိုကုန်တဲ့အခါကျတော့အဲ့ဒီသဘောကနားမလည်ထားရင်လူတွေကငိုကြွေးကြတယ်၊ဘူးကြွေးကြ၊ရင်မက်စီကြီးနဲ့မမေ့နိုင်။အား၄၅၀နှစ်မှန်တယ်ကတော့ဘာမှမဟုတ်စိတ်ယူထားယူတာ။ဒီသဘောကိုသိထားရင်ဟောသူလည်းသွားမှာပဲကိုလည်းသွားမှာပဲ။သူမသွားကိုသွားကိုသွားသူသွား။စ
ပြီးကြတဲ့နေ့တစ်ပိုင်းနဲ့သွားပြီးဆိုရင်စိတ်ကရှင်းနေတယ်စိတ်ကမဝင်စားတော့သွားဖို့ဘာဖြစ်လဲသွားမယ်တဘာဝတိနေတော့စိတ်ကရှင်းနေတဲ့ခါကျတော့အဲ့ဒါသွားတဲ့အတွက်ကြောင့်လည်းပဲကိုယ်မှာစိတ်ချမ်းသာစိတ်ချမ်းသာတဲ့ကဘာမှမဝမ်းသာဖြစ်နေတာမဟုတ်စိတ်ရေးချမ်းပြီးတော့မတုံ့လို့ရှိနေတဲ့အတွက်ကြောင့်လည်းစိတ်ရေးချမ်းပြီးတော့မတုံ့လို့အဲ့ဒါသဘာဝပဲအဲ့လိုနေနိုင်ရ
်းသာနဲ့ပျော်ရွှင်မြူးတူးပြီးပြင်းပန်းနေရတာလည်းမရှိဘူး။အဲဒီတဘာဝဖြစ်ခြင်းလေးဟာလူသားတိုင်းရနိုင်ပါတယ်။အဲဒီလိုရရင်ကောင်းကောင်းမွန်မွန်လည်းသုံးရသေးတယ်၊စိတ်လည်းချမ်းသာသေးတယ်ဆိုတော့ဒါအကောင်းဆုံးပေါ့။ကောင်းကောင်းမွန်မွန်တော့သုံးရတယ်။သုံးတဲ့ပစ္စည်းကတော့နောက်ဆုံးပေါ့မျက်ရည်ကချနေရတယ်ဆိုရင်မဟုတ်ဘူး။အဲဒါမချမ်းသာဘူးလို့ပဲပြောရမှာပေါ့။အဲဒါကြောင့်မလို့ဒီတဘာဝဖြစ်ခြင်းကိုနောက်ပိုင်းမှာလုပ်ငန်းသဘောရနော်ကြိုးစားပြီးတော့သိမြင်အောင်ဒါလည်းပဲတော့ရည်တည်ရှိပါသေးတယ်အဲ့ဒါရယ်ဆက်ပြောမှာပေါ့အခုချိန်ကြည့်ပြီဆိုတော့ဘုရားသာဏံစီတံဒိဋ္ဌိသုံးကြိမ်ပြည့်အဆုံးသတ်ကြအောင်ဘုရားသာဏံစီတံဒိဋ္ဌတုဘုရားသာဏံစီတံဒိဋ္ဌတုဘုရားသာဏံစီတံဒိဋ္ဌတုသာဓုသာဓုသာ